루리야 말해서 루시 모리고 싸움 이게 롤롱이네 맞더라 아니 모리야 고 마이 무시하지 왜 롤롱이 샤자라고 말해 감유를 그럼 똑같은 게 이러고 말해 သူချိုးလည်းပြောလိုက်မယ်ကျွန်တော်ကမဘဲကောင်းမှမလေးစားဘူးအဲ့ဒါဆိုမားလိုက်ပြန်အခုလက်ရှိချိန်မှာဆရာစီမံရှိတဲ့ပိုင်ဆိုင်မှုတွေဒါမှမဟုတ်လုပ်ငန်းတွေအကုန်လုံးက zero ဖြစ်သွားတယ်ဆိုရင်ဆရာပါလုပ်ငန်းစားတော့တယ် Yes good question အခုလည်းပေါ်နေချင်သူစိတ်တည်းမသိသေးသေးဘူးကြားသွားတဲ့ချင်အဲ့ဒါဘာလဲဆိုတော့အဲ့ကလေးကိုသူပြန်မြင်တယ်သူရငယ်ပေါ့ဟုတ်ပါလားပြန်မြင်ကြည့်တယ်ပြန်မြင်ကြည့်ပြီးဆိုတော့မင်းအခုချိန်မှာအဲ့ကလေးကိုပြန်ပြီးစကားပြောဖို့ရမလို့ခိုင်းပြော Anna BD အဲ့လောက်ဆန်းဟုတ်ပါမင်းအကြောင်းရည်ပုံပြောင်းလဲပြလိုက်လို့ရတယ်။ဟုတ်ကဲ့စိတ်ကအရင်ကြောက်ဖို့ကောင်းအထားတဲ့ပေါ့နော်။ဘာဖြစ်လဲကိုယ့်ရဲ့စိတ်ကိုကိုယ်ကောင်းကျိုးပေးမဲ့စိတ်ကကိုယ်စိတ်။ကိုယ်ကောင်းကျိုးမပေးဘူးဆိုလို့ရှင်ကိုယ်စိတ်မဟုတ်ဘူး။လုံးဝလုံးဝတော့လုံးဝဆဲလို့တော့တော့ဘောလား။အဲ့ဒါငါတော့ကောင်းတဲ့အရာမဟုတ်ဘူး။အဖေကအရက်တောက်တယ်။အာငါဖေကအရင်ရက်တောက်တာပဲလို့ဆိုလို့ရှင်အဖေနဲ့ရက်နဲ့တူလို့လား။အဖေကိုအရက်ကနိုင်စားနေအောင်ဖြစ်နိုင်မှာ။ငွေကြီးနဲ့ပတ်သက်ပြီးတော့ပူလောင်မှုဆိုတာခင်ဗျာအဲ့တော့လက်ရှိဘာကြောင့်အဲ့လိုမျိုးပြောရလဲဆိုလို့ရှိရင်ငွေကြီးနဲ့ပတ်သက်ပြီးတော့ပတ်စံမရှိတာပြဿနာမဟုတ်ဘူးပတ်စံမရှိလို့စိတ်ညစ်တာမှတကယ်ပြဿနာဘယ်ဟောက် accept လုပ်တာလဲဆိုတာအဲ့တော့မင်းဒီခက်ချင်တာလားလွယ်ချင်တာလားလွယ်ချင်တာလွယ်ချင်တာဆိုလို့ရှိရင်ငါတို့လွယ်နေလို့အရင်ပြောကြည့်မယ်လွယ်ဆိုရဲခံစားချက်တွေပြောကြည့်မယ်အဲ့ဒါဝင်လာလို့ရှိရင်အန်ကွန်းချက်ကဘာလို့လဲကိုယ့်ရဲ့ money mind ပွင့်လာတယ်သူငငယ်တုန်းကသူ့ဆရာမဘာမှတင်လို့ရမှာမဟုတ်ဘူးငါကပိန်မင်းလုံးဝဘာအုံတော့မဟုတ်ဘူးမကောင်းမင်းကိုတင်ဖို့တည်းအစီအမမဟုတ်ဘူးညမကောင်းပါတော့ဒိတ်ဖြုတ်တာမင်္ဂလာပါဒီနေ့တော့ပထမဆုံးအချိန်မျိုးမလက်ရှူမကနေပြီးတော့မှဖိတ်ခေါ်ထားတဲ့ဧည့်သည်ကတော့ PhD Technology Training Center Mobile Phone ပြုပြင်ရေးသင်တန်းကျောင်းကနေပြီးတော့မှအကိုဖြွန်းဟန်ထွန်းဖြစ်ပါတယ်ဆရာမင်္ဂလာပါမင်္ဂလာပါโอเคဒီနေ့လေးပဲလည်းရေခုံရလားโอเคโอเคအဲ့တော့မိကုန်းလေးတွေမေးဖို့အတွက်ဒါကျွန်တော်ရဲ့ကျောင်းသားဟောင်းဆိုလည်းဟုတ်တယ်အဲ့တော့ဒီမှာ request လုပ်တာဖြစ်တဲ့တော့ဆရာဒီလိုမျိုးအစီအစဉ်မှာဝင်ပါပေးပါအောင်ဆိုတော့ကျွန်တော်ပထမဆုံးအနေနဲ့ကျွန်တော်နဲ့အတူရိုက်ချင်တာဆိုသူအကောင်းဆုံးဖြစ်အောင်လို့ကျွန်တော်တို့တင်ဆက်ထားပါတယ် okay အားလုံးအတွက်အကျိုးရှိမယ်လို့ကျွန်တော်ယုံကြည်ပါတယ် okay အဲ့တော့မီးလေးရပါပြီကိုမီးဆရာနေကောင်းလားကောင်းပါဗျာ okay အဲ့တော့ကျွန်တော်တို့အရင်ဆုံးဆရာအကြောင်းလေးပို့ပြီးတော့မှသိကျင်တယ်အဲ့တော့အကယ်လို့အခုဆရာလုပ်နေတဲ့လုပ်ငန်းကိုမလုပ်ခင်အရင်မှာเสียติเกยามะติงงานน่ะตะคุกๆส่วนบาผิดมะเลยอ่ะล่ะมันลุกขึ้นมาโอเคอดิก็တော့โหดีโรงงานนี่ลุกได้บาญาဆိုတာบาเน่ဆိုလို့ရှင်ကိုယ့်ရဲ့ဝါဒနာပါပဲဝါဒနာပါပဲဝါဒနာကိုတိဖို့လိုတယ်ဝါဒနာကိုတိဖို့လိုတယ်ဆိုတာဝါဒနာဆိုတဲ့အင်ညာကတော်တော်များများကဟိုဝါဒနာဆိုတာလူကြီးတွေကဒါပဲပြောကြတယ်အဲပြောတဲ့အခါမှာတို့လူငယ်တွေကဘာဖြစ်တယ်လဲဆိုတော့ဝါသနာလို့ ራ ပြောတာဝါသနာဆိုတဲ့စကားလုံးသုံးလုံးနဲ့တိုင်ပတ်နေပြီ။နော်ဘာဝါသနာဘာမှလဲလို့ကတော့တချို့တွေဆိုလို့ရှိရင်ပို့ဆိုတာဘာလို့လဲသူများတော့မေးတာ။သူများတော့မေးတာရှိ။ဇာကဝါသနာပါဖို့အရေးကိုဘာလို့ရလဲဆိုတော့ကျွန်တော်ဘာဝါသနာပါရင်ကောင်းမလဲလို့ကတော့အဲ့ဒါလုံးဝ error ဖြစ်နေတယ်။ဒါဝါသနာကိုလုံးဝနားမလဲတာ။ဒါဝါသနာကိုလုံးဝနားမလဲတာ။နားမလဲတာဆိုတာဒီအဲ့တော့ဘာလို့မလဲဆိုတော့ဝါသနာဆိုတာဘာလဲဆိုတော့ပြောရတဲ့လူကမရှိဘူး။ပြောပြရတဲ့လူကလည်းမရှိဘူး။အဲ့ဟိုအကုန်လုံးတက်လေကုန်တာအဲ့ဒါတွေပဲ။အကုန်လုံးတိုင်ပတ်ကုန်တာအဲ့ဒါတွေပဲ။အဲ့တော့ဘာဖြစ်လဲဆိုလို့ရှိရင်ဝါသနာဆိုတော့ဘာလဲဆိုတော့အကုန်လုံးနားလဲပြီဆိုလို့ရှိရင်ဒီစကားလေးကစပြောချင်တာပါနော်ဝါသနာဆိုတော့ဘာလဲဆိုတဲ့ဥစ္စာမှာအဓိကကိုဒီလုပ်ငန်းကိုတကယ်ကိုအရန်ကိုဆက်ဆက်ဆူဆူနဲ့တကယ်ကိုစိတ်ဝင်စားနေပြီပြီးကြလို့ရှိရင်တီးလိုက်ရပြီဆိုလို့ရှိရင်လည်းအရန်ပျော်ပြီပြီးကြလို့ရှိရင်ဒီလုပ်ငန်းနဲ့ပတ်သက်ပြီးတော့ဒီပညာရဲ့နဲ့ပတ်သက်ပြီးတော့ကိုကအလုံးလုံးနေရတာရှင်သန်နေရတာအဲ့ဒါကိုပျော်နေပြီဆိုလို့ရှိရင်အဲ့ဒါဝါသနာပဲโอเคဟုတ်မလားဒါဒီမှာဟိုကိုမျိုးမြက်လက်တို့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်တို့တွေကအရိုးရပါဟိုဖြစ်မလဲဆိုလို့ရှိရင်ခုစားတင်နေစားတင်နေပြန်လည်းမျှဝေရစားတင်နေရပြီဆိုလို့ရှိရင်တော့မှကြံနဲ့စိတ်ညစ်စရာတွေအကုန်လုံးကကြံနေခဲ့ပြီဟုတ်ကဲ့စားတင်ငန်းထဲကိုရောက်ပြီဆိုလို့ရှိရင်တော့နောက်တူတယောက်ဖြစ်သွားပြီဘာဖြစ်လဲဒီလုပ်ငန်းကိုယူသွတ်တယ်ဆိုတာသူအဲ့ဒါပဲတဲ့အဲ့တော့အစာပိုင်းမှာလည်းဒီຢာတွေတကယ်ဝန္ဒနာပါတဲ့အရာကိုရှောက်လန်းခဲ့တယ်ဆိုပေမဲ့ဒီຢာတွေဆက်ဆက်ဆူတယောက်ပါဒီပညာနဲ့ပတ်သက်ပြီးတော့စိတ်ဝင်စားတယ်တို့ပေမဲ့တကယ်လုတ်တဲ့ခါမှာလုပ်ငန်းဝင်တွေလုတ်တဲ့ခါမှာဘာဖြစ်လဲဆိုတော့ဘယ်ဟာဘူးအားတန်လန်သွားလဲဆိုတော့ကိုတိဖို့လိုတယ်တိဖို့တော့ကလုတ်ကြည့်မှရတယ်စမ်းသပ်ခွင့်ရှိရဲ့လုတ်ကြည့်လို့ရတယ်အဲ့တော့ဝါသနာရဲ့အဖြေကိုတိဖို့လိုတယ်ဒီမိကုံးမှာတော့ဒီဝါသနာရဲ့အဖြေလေးကိုပြောပြခြင်းနဲ့အဲ့ဒါဘာလဲဆိုလို့ရှိရင်ဒီကိုလုပ်နေတဲ့လုပ်ငန်းတစ်ခုကိုခုနကလိုဆက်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 ဆူဆူလည်းတိခြင်းနဲ့ပြီးကြလို့ရှိရင်တိရတိုင်းသဘောပေါက်တိုင်း
ပြည်ကြလို့ရှိရင်ဒီပညာရဲ့အတုံးချပြီးရှင်တန်တိုင်းပျော်နေပြီဆိုလို့ရှိရင်အဲ့ဒါဝါဒနာပဲသိကြပြီပြီးရင်နောက်တစ်ခုကဘာလဲလူတယောက်ရဲ့လိုအပ်ချက်တွေရှိတယ်လိုချင်မှုတွေရှိတယ်ဟိုငွေကြေးလားဒါမှမဟုတ်လို့ရှိရင်ကိုလိုချင်တဲ့ကားကောင်းတည်းလားဘာဖြစ်ဖြစ်ကိုနေချင်တဲ့အနေထားတွေလူတိုင်းမှာကိုယ်စီရှိတယ်ဒါပေမဲ့ကိုယ့်ရဲ့ဝါဒနာအရင်ပျော်နေတယ်ဆိုရင်မပြီးတော့ဒီကာလမှာဘာလို့ဆိုသူများလည်းရှေ့ရောက်ဖို့တော့ဘာလို့ရလဲဆိုလို့ရှိရင်အရင်ကြီးလိုတယ်ဟုတ်ကဲ့လုံနိုင်စွမ်းနေလိုတယ်ကိုယ့်ရဲ့အရင်ကြီးလိုတယ်ပြကြလို့ရှင်ငွေကြီးချမ်းလာလို့ရှင်ဘာကြီးလုံးလို့ရလဲဆိုလို့ရှင်ကိုကတိလူကောင်းတယောက်ဖြစ်တဲ့အတွက်လူရာတန်းတိုင်းလုံးလို့ရတယ်ကိုမိသားစုပြန်ကြည့်လို့ရတယ်ဟုတ်နော်နေရာတိုင်းကငွေနဲ့ဖြည့်ရှင်လို့မရဘူးဆိုပေမဲ့ငွေနဲ့ပြည်လေသွားတဲ့အရာကြီးလည်းအများကြီးပဲရှိတယ်အဲ့တော့ဒါရဲဝန်ပြောလို့ရတယ်အဲ့ဒါတွေအရင်ကြီးကြီးတယ်အဲ့တော့ဟိုကိုယ့်ရဲ့နောက်ကငွေကြီးဒါမှမဟုတ်လို့ရှင်မိသားစုဆိုလို့ရှင်အဲ့မိသားစုအတွက်ကိုလိုချင်တဲ့ငွေကြီးအတွက်လည်းအကောင်းဆုံးဖြစ်နေရမယ်ဒီဝါဒနာလုပ်ငန်းကြီးအဲ့ဒါဆိုလို့ရှိရင်ဒီဝါသနာဒီအဖက်ဖက်ကနေပြီးတော့ဒီဟာပြည့်စုံသွားပြီအဲ့တော့ဒါမျိုးပြောပြမဲ့လူတွေလိုနေရဟုတ်ကဲ့ဟုတ်အဲ့တော့ဒါမြင်လာလေးပေါ့တို့တွေမြင်လာလေးပေါ့အဲ့တော့မလုပ်ရမလဲဆိုလို့ရှိရင်ဒီကတော့ဘလို့နဲ့စပြစ်ခဲ့လေသင်္ကန်းသာဆိုတာတက်ကိုစကျင်နေစိတ်ဝင်စားတဲ့အရာမျိုးလိုက်ပြီးတော့ကြည့်မယ်အဖြေရှာမယ်ပြရလို့ရှိရင်ကိုကိုယ်နဲ့ခဏပြောလို့ပဲပျော်ရှင်တဲ့အရာတစ်ခုရဟုတ်ကဲ့ကိုယ့်ရဲ့ဘယ်လူနဲ့လဲအနည်းသာဆုံးပြရဘာလို့လူတွေကလူချင်းတာရလို့ရှိရင်ဘာပြောမှာပြောမှာဟုတ်နော်ပြောမှာဖြစ်တဲ့တော့အဲ့တော့ပျော်ရွှင်မှုအတွက်သွားနေရင်ပျော်ရွှင်ရတဲ့လုပ်ငန်းတစ်ခုလုပ်နေရဖို့ရည်ကြီးတယ်။ That is ဝါဒနာ။ဝါဒနာကိုဘာကြီးလဲဆိုရင်လိုက်မရှာဖို့လိုတာပေါ့။ Yes ။ဟုတ်ကဲ့။အဲ့တော့အဓိကကတော့ဘာလို့လဲဆိုတော့ကိုတကယ်လုပ်ကြည့်မယ်စမ်းသစ်ကြည့်မယ်။ဒါမှမဟုတ်ငါဒီဓမ္မငယ်တာဝါဒနာဘာလားမသိဘူး။ရိုက်ကြည့်မယ်။ဟုတ်ကဲ့ကိုရဲ့ဒီကမှာနီးစက်နီးစက်ကြောင်းနေတဲ့ပတ်သက်ပြီးတော့ကိုကဒါကို create လုပ်ကြည့်မယ်။လုပ်ကြည့်တဲ့အခါမှာတကယ်ပြောလား။ပြည့်အရေးရှိကိုတကယ်လုပ်ချင်ရလား။အဲ့ဒါတွေကဘာလို့လဲဆိုလုပ်ကြည့်မှသိမှာ။ဟုတ်တယ်။ပြောလားပြောလားဆိုလုပ်ကြည့်ပါသေးမှာအခုကမဟုတ်ဘူးပါဝါဒနာဘာပါမလဲဆိုတာဟိုစဉ်းစားတာဘာဖြစ်လဲလုပ်ငန်းတွေတခုခုလုပ်ပြီဆိုလို့ချင်းလူတွေကဘာလဲဟောင်းနေရင်စဉ်းစားဝါဒနာကဟောင်းနေစဉ်းစားရင်သွားပြီဝါဒနာဆိုတာဒီကိုယ်စိတ်ရဲ့ခံစားချက်လေဟုတ်နော်အဲ့တော့ဘာလုပ်မလဲဆိုလို့ချင်းဟာဟောင်းနေစားလိုက်တော့တိုင်ပတ်ပြီအဲ့မှာလွှဲတော့စပြီးတော့ဆရာရဲ့ဘဝမှာကြာရှုံးမှုအကြီးဆုံးကြာရှုံးမှုကဘာဖြစ်မလဲပြီးတော့အဲ့ကြာရှုံးမှုကနေရောဘာသင်ခန်းစာတွေရခဲ့တယ်အဲ့တော့ကြာရှုံးမှုတွေဆိုတာထက်တင်ရလာပြီပေါ့လေဟုတ်ကဲ့ဘာဖြစ်လဲလဲဆိုတာရှေးလျှောက်လေလူတွေကဘဝနိုင်ညီမြင့်ကြီးရတော့အများကြီးရောရှိအောင်ပါပဲဓာရီမှုနေလို့မရဟိုရေထဲမှာရေတဲ့ရေထဲမှာနေတဲ့ငားတွေဟိုငားဆိုတော့ရေပဲနေရမှာလေဟောငါကုန်းပေါ်လေခဏတော့နေကြလိုက်တာဆိုတာဟိုဘယ်လိုပြောလဲကြီးစရာမဟုတ်တော့အဲ့လိုလိုပဲမြင်တယ်ဘာဖြစ်လဲဆိုတာတင်ရလာပြပြောင်းအောင်အဲ့တော့တကယ်လူများဟိုဖြစ်လာပြီဆိုလို့ရှိရင်ကုန်းပေါ်နေကြတယ်ဆိုလို့ရှိရင်ငါတကောင်ကပြေမလားငါရေထဲကြီးနေရလို့ဆိုပြီးညီးနေအဲ့ငါ့ဘာပြောလဲရှင်းရှင်းလေးဟောမင်းက you are fool လို့ပါတော့သိမလားဟိုဒီဘာပြောလောကကြီးထဲမှာနေနေတော့ဒီဟာတွေကတော့ကြုံရမှာပဲဒါပေမဲ့တခုရှိရေတို့တွေကပုလူစဉ်လူသားတွေဖြစ်တဲ့အတွက်ရိုက်ခတ်လို့ရှိရင်တော့ဖြည့်ဦးမှာပဲဟုတ်ကဲ့ဖြည့်တဲ့အခါမှာအချိန်မီသင်ခန်းစာအဖြစ်ကြောင်းနိုင်ဖို့တော့လိုတယ်ဟုတ်လားဒီကနေပြီးတော့ငါဒါမျိုးမဖြစ်အောင်နောက်တစ်ခါသင်ခန်းစာတွေဘယ်လိုလုပ်မလဲအဲ့တော့ဘောမှာဖြစ်ခဲ့တဲ့အရာတွေကတော့အများကြီးပဲကိုကိုတိုင်းတကယ်ကိုလုံးဝကိုဘာမှမသိပဲနဲ့အဓိကတော့စိတ်ပဲဟိုပြန်ထဆိုတဲ့စကားကြီးလေဒီစကားကြီးလေအများကြီးမပြောချင်တော့ဘူးပြန်ထချင်တဲ့စိတ်ကပိုအရေးကြီးတယ်ရှိရှိဘူးပါပေါ့နော်အဓိကအဲ့တော့တို့တွေကမလုပ်မလဲဆိုလို့ရှိရင်ကြုံခဲ့ရလေပြောပြရမယ်အဲ့တော့လုံးဝကြီးကိုလုံးဝကြီးကိုဒီလုပ်ငန်းကြီးကိုမလုပ်တော့ပါဘူးဆိုပြီးတော့လူဖို့ကလက်တင်ပြီးတော့လုံးဝအဲ့ရတဲ့ဝန်ပုံလဲခဲ့တဲ့အခါရှိတယ်အဲ့တော့ဘာဖြစ်လာလဲဆိုတော့အဲ့ချိန်မှာပိုကြောက်စရာကောင်းတယ်ဟုတ်ကဲ့ကိုဒီဒီဝါဒနာရဲ့နဲ့ဒီပညာရဲ့နဲ့လုံးဝလုံးဝရင်းနှီးထားတာတွေအရှိမမနေဘူးမနေတဲ့အချိန်မှာဘာဖြစ်လဲဆိုတော့ဒီကိစ္စလေးတစ်ခုဖြစ်တာနဲ့မင်းရက်လိုက်တော့မှာလားဘောမှာရင်းနှီးထားတဲ့ဥစ္စာတွေငွေကြေးတွေမဟုတ်ဘူးကိုကိုတိုင်းပါတယ်ပြကြလို့ရှင်အချိန်တွေပါတယ်စိတ်ဆင်းရဲမှုတွေပါလူတွေပြောခံခဲ့ရတယ်ပါတယ်တေးချတော့တယ်နော်အဲ့တော့အဲ့အရာတွေအကုန်လုံးကဘာဖြစ်လာလဲဆိုလို့ရှင်တွန်းအားတွေပြန်ဖြစ်လာတယ်မင်းဒီတိုင်းနေတော့မှာလားဟုတ်ပြီနော်အဲ့တော့ပြန်ထားခြင်းတဲ့စိတ်ဆိုတာအဲ့ရန်လေးစပြီးရဖြစ်ခဲ့တယ်အရင်တော့ကဒီဟိုအောင်မြင်တဲ့ပတ်သက်တဲ့စိတ်တွေဘယ်လိုထားရမလဲဆိုတာလည်းသူတွေကိုယ်တိုင်လည်းမသိခဲ့ဘူးတီးခဲ့ရတဲ့အချိန်လေးမှာပြောင်းလဲဖို့ရည်ကြီးတယ်ဟုတ်ကဲ့တီးခြင်းကိုလည်းလိုတာပေါ့နော်အဓိကတော့ဘာဖြစ်လို့လဲဆိုတော့တချို့ကဘာဖြစ်လို့လဲဒီနီးလန်းတွေကိုမယုံတာရှိတယ်ဟုတ်ကဲ့ဟုတ်ကဲ့နော်မယုံတာလဲဆိုတော့ဘာဖြစ်လို့လဲဆိုတော့အဲ့ဒါဒီ negative တွေအရင်များတယ်ပေါ့အဲ့ဒါပြောရရင်တကယ် negative တွေအရင်များနေတာတချို့ကဆိုတော့တစ်ခါတော့စမ်းကြည့်တယ်မရတော့ဘူးဆိုရင်မလုပ်တော့ဘူး yes အားလုံးမစမ်းကြည့်တော့ဟုတ်တယ်အဲ့အဓိကကတော့သင်္ကန်းလာတွေဖြစ်ယူကိုတိုင်းကိုလက်ဆောင်ပေးရမယ်ဆိုသင်္ကန်းလာတွေပြောင်းမယ်နောက်တစ်ချက်ကပါလဲဆိုလို့ရှိရင်ကိုရဲ့ဈေးစားအားကြားတဲ့ပုံပေါ့တရားတော့ဆိုလို့ရှိရင်အဲ့နေရာမှာ
ဘာလုပ်လဲကျန်စင်းစားတယ်ဟုတ်ကဲ့ဟုတ်လားအဲ့အထီးဆုံးပဲအထီးဆုံးပဲပြီးတော့လူတယောက်မှာကအဲဒီလိုပြောလို့တချို့တွေပြောလိမ့်မယ်ကျွန်တော်ကမဘဲကောင်းမှမလေးစားဘူးအဲ့ဒါဆိုမားနေပြီအဲ့ဒါဆိုဟုတ်လားဟိုလူတယောက်မှာလူတဒါ error တက်နေပြီဟုတ်ကဲ့ error တက်နေပြီဒီကတော့ long error တက်နေရတာအဲ့ကောင်ကုလို့မရတော့သိကြတယ်နော်အဓိကဘာလို့လဲကိုကေအာလေးသားအားကြတဲ့လူအတူယူရတဲ့သူ matter ဆိုတာတို့တွေရရှိကိုရှိရတယ်ဟုတ်ကဲ့ရှိရတယ်တချို့ကဘာလို့လောကလုံးဘယ်သူမှဆရာမတင်ခြင်းဘူးရှိရဟိုမြန်မာစကားပြောတတ်တာဆရာတင်ခဲ့ရ right ဟုတ်တယ်ဆောင်းတချို့ကဘာလို့ဆိုတော့နည်းနည်းနဲ့မာနတွေအများများလာညားလာပြီးတော့ဘာလို့လဲငါကဘယ်ကောင်မှဆရာလုပ်လို့မရဘူးကွာဆိုတော့လာ Okay နော်အဲ့တော့တကယ်ငါမွေးလာခနေကွာတင်ယူမှုတင်ရမှုတွေလောက်ခဲ့ရတာဟုတ်ကဲ့လောက်ခဲ့ရဖြစ်တယ်လို့တို့ရည်ဆိုလို့ရှိရင်လေငွေတော့အမှတ်တရလေးတခုပြောပြမယ်ဟုတ်ကဲ့ငွေတော့အဲပြောခံရတယ်တရားမလားဟိုအပေါင်းတင်းနေစတွေ့ပြီဆိုလို့ရှိရင်ခုကစတွေ့ရတငယ်ချင်းဆိုပါလို့အာတငယ်ချင်းတယောက်ကမိတ်ဆက်ပြီလို့နောက်ထပ်တငယ်ချင်းတယောက်ရရပေါ့ရတဲ့ခါမှာဘာဖြစ်လဲဆိုလို့ရှိရင်ပထမပိုင်းမှာသူအာနာလို့ကိုအကောင်းဆုံးဆက်ဆံလိုက်တယ်ဒုတိယတစ်ခါဆိုလို့ရှိရင်တေးကြပြီကိုပြောရတော့ဒီငပေါ်ကြီးပဲဟုတ်လားအဲ့တော့ကိုပြောရတော့ဒီလည်းမနေတတ်ဘူးဟုတ်ကဲ့သူတွေဘယ်လိုစကားပြောရမလဲမသိဘူးဟိုအရင်စိတ်ရုပ်စိတ်မှာရှိလားဒါကိုကိုမလို့ပြောတာမဟုတ်စိတ်ရုပ်စိတ်မှာရှိလားဆိုတော့ no မရှိဘူးဒါပေမဲ့ဘာဖြစ်လဲဆိုတော့เนတချို့လူတွေမြင်ဘူးလိမ့်မယ်ဘာလဲဆိုတော့เนเนဥတူတူအာတာတာတွေဖြစ်နေဟုတ်ကဲ့ဟုတ်မို့နော်ဟိုသူเนเนထုံတာလို့ဘာလို့ပုံစံဖြစ်နေငွေတော့အဲ့ထဲမှာပါတယ်ဟုတ်ကဲ့အဲ့တော့ဘာလို့လဲဆိုလို့ရှိရင်တို့တွေအဖေက James Bond ကအရင်ကြည့်နော် James Bond ကအရင်ကြည့်တော့じゃတော့ James Bond ကိုကြည့်ကြည့်ပဲယောက်ျားလေးတွေနေမိန်းကလေးတွေနေသူ့ပုံမှာထားတဲ့အမြင်တွေမတူတွေ့ character ဟုတ်ကဲ့ဟိုသူရည်ရပြောလို့ရှိရင်သူဒီလုံးဝ source map ဟုတ်ပါနော်သူသူ့ရဲ့ဟာတာတွေကလည်းလုံးဝဟိုဟိုတခြားပြောမယ်ဆိုလို့ရှိရင် Mr. Bean တို့ဘာလို့နေတော့မတူဘူးဆိုလို့ရှိရင်သူတို့ line ရတော့မတူဘူးပေါ့လေဟုတ်ကဲ့အဲ့တော့ဟိုကောင်ဒီလုံးဝကိုတည့်ရမလားစမာချဖြစ်နေတဲ့ line တွေကိုသွားတယ်အဲ့တော့ဘာလို့ရလဲဆိုလို့ရှိရင်သူရည်ဘယ်လိုရည်ရသူဟိုစိတ်တွေဘယ်လိုမျိုးလဲသူပုံမှန်တိုင်းဆိုလို့ရှိရင်ဘယ်လိုပြောလဲရှိတယ်အဲ့ဒီနေရာတွေအကုန်လုံးဘာလို့ရလဲစကားနေတင်ရတာတင်ပြီးတော့မှဘာဖြစ်လဲဆိုတော့မတင်ခင်မှာဖြစ်သေးတယ်ကိုကိုမှန်ထဲမှာကြည့်တာဟောတမန်ထဲမှာကြည့်လို့ပူဆိုးသွားတာဟာဟုတ်ပါပဲသိရမလားဒီမျက်နှာကြီးနဲ့ပြောနေမှာတော့ဒီလူကြီးပဲထင်မှာတော့ကိုယ့်ရဲ့ reality ကိုသိဖို့တော့လိုတယ်အမှန်တိုင်းသိတာပေါ့နော်အမှန်တိုင်းသိတာဒီကိုကိုထင်ကြီးတာလည်းမပါအောင်ကိုကိုအရင်နှိမ့်ချတာလည်းမပါအောင်အမြင်မြင်တိုင်းဘေးလူနေနဲ့ဘေးလူနေနဲ့အမြင်တိုင်းကြည့်အဓိကအဲ့ဒါပေါ့နော်အဲ့တော့မိကုန်းတစ်ခုမှပြောစရာတော့ဟိုပါဖြစ်ပြီးတော့အများကြီးတော့ဖြစ်သွားတော့အဓိကကဘာလဲဆိုလို့ရှိရင်ခုနပြောလို့ပဲပြန်ထခြင်းမို့ဆိုတာထားရကောင်းမှန်းသိဘူးလို့လို့တယ်ဟုတ်ကဲ့ထခြင်းစိတ်ပေါ့နော်ဒီချိန်မှာဒီနားလူတွေကဟာမင်းဘာလဲဘာလဲဘာလို့ရှုံးမိပါလဲပြောမယ်ရှိရတချို့အဲ့စကားကြီးမတို့တာရှိရသိရမလားအားခင်ဗျားတို့ကလားသူတို့သိရမလားစဉ်းစားပါညာလို့တော့ကြောက်ခံရတာမသိဘူးပါညာလို့ပြောတော့ဇုတ်ကိုသူက drama တိုးနေတာရှိဟုတ်ကဲ့ဘာဖြစ်လဲလူတွေကလွမ်းရတာကြိုက်တယ်တချို့ကအဲ့လိုအသေးခွဲနေရတာသိရမလားလက်နဲ့ချပြီးရှုံးပေးရတာဥစ္စာကိုတို့ကြိုက်တဲ့လူတွေရှိရဲ့ဘာလို့လဲဆိုတော့ဆိုးမယ်ဆွေးမယ်ဆိုတာကြည့်ရဲ့အဲစကားကြည့်ရတဲ့လူတွေမှာကြည့်လေဘာလို့လဲဆွေးနေရတာကိုကြိုက်တယ်ဟုတ်လားဆွေးနေငိုနေရမှာသူ့အတွက်အဲ့စကားကြီးကောင်းတယ်လို့ခံယူတာအပေါ်မှာအဲ့ဒါသွားလို့လို့မရသွားလို့လို့မရဘာလို့လဲငါတကယ်မှားနေတာလားဘာဖြစ်နေရလဲသိရမလားအဲ့တော့ကိုယ့်ရဲ့မန်တာဆိုလို့ရှိရင်ဘာလုပ်ခြင်းလဲအဓိကအဖြေကတော့အဲ့ပို့ထီးလိုက်မယ်ဟုတ်လားပြီးရင်သင်္ကန်းစာတွေပြောင်းကိုယ်လေးသားအားကြတဲ့သူတယောက်တာဆိုလို့ရှိရင်နေရာမှာဘာလုပ်မလဲကိုယ်ရ role model တယောက်ကိုအမြင်အောင်ပြီးတော့မှသူဆွင့်ရောမပါလို့မလဲ yes အဲ့ဒါရှိရပါဘယ်လိုဒီတိုင်းမှလည်းအဲ့ဒါရှိရမယ်တစ်ဆက်တည်းပြောရအောင်သူကမရှိဘူးလားကျုံပြီအဲ့လိုမျိုးမရှိဘူးအဲ့ဒါဆိုလို့ရှင်မင်းမဟုတ်သေးဘူးလေအဲ့ဒါအမှန်တော့ပြောလို့ရိုးရှင်းပြောလို့လူမဟုတ်သေးဘူးလို့ပြောလို့ရတယ်အဲ့ဒါလူပေါ်မှာအဲ့ဒါလိုတယ်ဟုတ်ကဲ့ဟုတ်လားအားကိုရတဲ့လူအားထားတဲ့လူအတိဟိုခုနပြောလို့ James Bond ဆိုလို့ရှင် James Bond ကကိုယ်ကြီးဘာလို့ရတယ်ဆိုတော့သူ့ကို matter speed ထားလိုက်တာဩသူ့ရဲ့ပုံစံတိုင်းပဲနေရဒီလိုတင်ခဲ့ရတာပဲအငငယ်လေးလမ်းလျှောက်ဆိုရဟာအကုန်လုံးပြောတတ်ဆိုတတ်တယ်ဟိုစင်ကြီးပြေးတတ်တယ်လို့ပါလို့အရာတော့အကုန်လုံးဒီတင်ခဲ့တဲ့ဟာကြီးဒီတိုင်းပဲဘယ်သူမှမွေးခင်းနေပါမလားဆရာရဲ့ဘဝတစ်ချောင်းလုံးမှာအဓိကကူညီပေးခဲ့တဲ့အရင်းမြစ်တွေကဘာတွေဖြစ်မလဲ yes အဓိကကူညီပေးခဲ့တဲ့အရင်းမြစ်ဆိုတာအဓိကလမ်းပြပေးတဲ့သူတွေပေါ့လေဟုတ်ကဲ့အဲ့တော့ဆရာတွေပေါ့မိဘတွေပေါ့အရင်းလေးတွေလို့ရဟိုဆရာရဲ့အဓိကအရင်းမြစ်ဆိုလို့ရှင်ဘယ်ကြီးပေးပါလဲဟုတ်ကဲ့အဲ့ဒါကြီးအပြည့်ရလို့ရှိရင်သူတို့ရဲ့အကြောင်းပြုပြီးတော့သူတို့ရဲ့ခြေသူကြောင့်မို့အလုပ်ခဲ့တဲ့သူကကိုယ်တိုင်ရှာနိုင်ခဲ့ဘူးကြီးရှိနေသူတို့ကူညီခဲ့တဲ့ဘူးကြီးလည်းရှိနေအများကြီးပေါ့အဓိကခုနကလို့နားလာစီရေးရုံရေးရုံဟုတ်ကဲ့ဒီလိုပြောလို့အာသူတို့ငွေပဲထုတ်ပြရမှာမို့ပြောတာမဟုတ်ဘူးအဓိကငွေနဲ့ပတ်သက်လာလို့ရှိရင်ငွေရှာနေဝေးမဲ့သူတွေဖြစ်ဖို့လိုတယ်ဟုတ်ကဲ့နော်ဘူးရဲ့မန်တာတချို့ရမန်တာဆိုတာကျွန်တော်မန်တာမှမရှိတာကျွန်တော်ဘယ်သူ့ကိုသွားအားကိုးလို့အားကိုးလို့မသိဘူးဆိုတော့အဲ W လည်းဖြစ်နေပါဆိုလို့ပြောတာအဲ့တော့ကိုကိုတိုင်းဒီ
အဓိကပဲအဲ့လူ၁၀ယောက်ကိုတင်လိုက်လို့၁၀ယောက်လုံးဖြစ်ရှင်မှာပြအဲ့ကိုဘာဖြစ်စင်တာလဲကိုယ့်ရဲ့ခံယူရတဲ့ခွက်ပေါ်မှာလဲမူတည်တယ်အဓိကအရင်းမြစ်တွေကကိုယ်ကိုယ်တိုင်ကစပါပဲကိုယ်ကိုယ်တိုင်လက်မခံလို့ရှင်ခုနပြောတဲ့အရာတွေခုနကျေးဇူးရှင်တွေအကုန်လုံးပြီးရံပြီးလေပြင်ဖြစ်သွားမှာပဲ yes အဲ့လိုပဲဆက်ရတော့ yes ဆရာအခုလက်လောဘာလုပ်နေလဲလက်လောလက်လောတော့အခု2024နော်နေ2024ကိုရောက်နေဖြစ်တဲ့အတွက်အခုလက်ရှိကျောင်းသားတွေရောလည်းသူတို့ကိုလက်ဆောင်ပေးနေတာလေးရှိတယ်။ဘာပဲဆိုတော့ဆိုတော့ရှင် course တစ်ခုလုပ်နေတယ်။အခုမနေ့ကတော့အဆုံးသတ်ပြီးသွားပြီ။ဒီ course ကိုပြန်ပြီးတော့ဘယ်လိုအကောင်းဆုံးဖြစ်အောင်လုပ်မလဲဆိုတော့အချောတက်ဖို့ပဲကြံနေ။အဲ့ဒီမှာအဓိကတော့ဘာ course လဲဆိုလို့ရှိရင် best for 2024ပေးထားတယ်။ဟုတ်ကဲ့။ best for you are 2024လို့ပြောရင်လည်းရတယ်။အဲ့တော့ပါလေဆိုလို့ရှိရင်လူတိုင်းဒီနှစ်တစ်ကိုအခုရောက်နေပြီနှစ်တစ်ရောက်ပြီဆိုလို့ရှိရင်ဘာဖြစ်လဲလူတွေဒီအရန်ကို energy ကောင်းနေ energy ကောင်းနေတဲ့ချိန်ဟုတ်လားအဲတော်တော်များများဒီဘာဖြစ်လဲဆိုတော့အဲ energy ဒီ February လတည်းမခံတာဘာလို့မဲဘာလို့မဲဆိုလို့အဲ့တော့ February လတို့ဘာလို့ဒီချစ်သူများနေတို့ဘာလို့ကြော်ပြီးဆိုပို့ဆိုးသွားတယ်သူတို့ရဲ့ဟို focus ကဘယ်လိုရောက်လဲချစ်သူများနေကိုရောက်ရောက်လိမ့်မယ်ဟုတ်လားနောက်ပြရလို့ရှိရင်ဘာလဲဇန်နေရောက်လိမ့်မယ်ဒါညာတွေဖြစ်သွားပြီးတော့ပုံမှန်တိုင်းသူတို့ကဒီရောက်နေကြနှစ်တိုင်းပဲပုံမှန်တိုင်းလူကိုနေအောင်ပြန်ရောက်သွားကြတယ်ဒါဒီဘာဖြစ်လို့လဲဒါဒီဘာဖြစ်လို့လဲဆိုတော့ကိုကိုဂရိမတိတာကြီးပါတယ်ဟုတ်ကဲ့ပြရလို့ရှိရင်ဘာဖြစ်လို့လဲပူနွေးနွေးဖြစ်နေတဲ့စိတ်အဲ့စိတ်ကလည်းပျောက်သွားတယ်အဲ့ဒါဘာဖြစ်လို့လဲငကိုနေအောင်လူတွေကပြန်ပြန်ရောက်သွားကြတယ်သွားရကြတယ် comfort zone ပေါ့ yes အဲ့လိုငကိုနေအောင်ပြန်ပြန်ရောက်သွားကြတယ်ပြန်ရောက်သွားတဲ့အခါမှာအဲ့ငကိုရဲ့ငကိုနေရာဒီခုနကပြောတဲ့ comfort zone မဟုတ်ဘဲနဲ့အမြဲတမ်း energy တက်နေတဲ့နေရာကိုရောက်ဖို့လိုတယ်ဟုတ်ကဲ့အဲ့တော့ဘာလို့လဲဆိုတော့ဒီ course ကိုငါလုပ်မယ်လုပ်နေတဲ့စိတ်ကမှာအဲ့မှာအဓိကတော့ဘာလဲဆိုလို့ရှိရင်အဲ့ course ကဟိုလူတွေရဲ့ unconsciously ပေါ့လုံးဝသူ့ကိုသူပြောင်းလဲခြင်းရမယ်ပြောင်းလဲခြင်းပြကြလို့ရှိရင်ဘာလဲငကိုနေရာပြန်မရောက်ခြင်းပြန်မရောက်ဖို့အတွက်နေလမ်းနေပါလို့လားတခါတည်းအဲ့ training ထဲမှာလည်းတခါတည်းခုနှစ်ဆယ်ရံလုံးပြီးအောင်လုပ်ပြီးလုပ်ပေးသွားမှာဘာလို့လုပ်ပေးမှရမယ်ဘာကြောင့်လဲအိမ်မှာပြင်ကြစမ်းလို့ဟုတ်ကဲ့အဲ့တော့ဘာလို့လဲခုနှစ်ဆယ်ရံငယ်ငယ်လုံးတော့ပြီးပြီးသွားပြီဆိုလို့ရှိရင်ကျန်တဲ့30ရံလုံးဒီသူတို့တက်အရန်လွယ်သွားပြီ action ထားယူဖို့ပဲလိုတော့တာအဲ့တော့လူတွေကဘာလဲဆိုလို့ရှိရင် mori ကိုစောင့်တယ်တကယ်လုံးလုံးရင်းနဲ့မှထွက်တာအဲ့မိုးတွေရောပုံမိုက်တယ်အဲ့လုံးလုံးနဲ့ဘာဖြစ်တာတခါလေစောင်းတွေပါထိုင်နေမြဲချင်တော့တာတော့ကိုယ်ကိုယ်တိုင်းလည်းကြုံရတယ်ခဏခဏလေးလူတိုင်းလူလူလည်းကြုံရမှာအဲ့ကိစ္စတွေအဲ့တော့ဟိုလူတွေပို့ကူညီကြလာတယ်အဲ့တော့2024အကောင်းဆုံးဖြစ်ဖို့အတွက် action plan လေးပေါ့နော်ဘယ်လိုချမှတ်မလဲဆိုတော့ training တစ်ခုထဲမှာအကောင်းဆုံးအပြည့်ဟုတ်ကဲ့ဒီစားပြီးရလို့ရှိရင်ပြီးလို့ရှိရင်ဘာလို့လဲဒီ course stay ចောင်းနဲ့လုပ်နေရဆိုတော့ကြောက်ရမယ်ဆိုလို့ရှိရင်လူတွေဒီတော်တော်များများဘာလုပ်လဲဆိုလို့ရှိရင်ကိုကိုကိုအပြစ်ရှိလို့ရှိရင်ဒါအပြစ်တင်ရတယ်။ငါမောင်းသွားပြီ။ငါတော်တော်ဟိုဘာဖြစ်သွားပြီ။ငါတော်တော်အသုံးမချတဲ့ကောင်ပဲပြကြလို့ရှိရင်ပတ်ဝန်းကျင်ပြောတာတမျိုးကိုကိုကိုပြောတာကိုကိုကိုလည်းမတနာဘူး။ဝိုင်းပြောတဲ့တမှာကိုလည်းပါတယ်ခင်ဗျ။ဟုတ်ကဲ့။နော်အဲ့လိုမျိုးကိုပြောရင်ပြောရဲပြောကြတယ်လူတွေကအကုန်လုံးအဲ့ဒါကြီးပြောကြတယ်။ပြောတဲ့အခါမှာဘာဖြစ်လဲဆိုဘာကိုကျတော့မလုပ်ကြဘူးလဲဆိုလို့ရှိရင်ကိုကိုကြမချီးကျူးကြဘူး။ကိုကိုကြစုမချကြဘူး။ဟုတ်တယ်ဟုတ်တယ်။နော်တချို့တွေဆိုတိတ်သဘောကျတဲ့ကောင်လေလူနည်းစုပေါ့။အဲ့လိုင်းမှာလေကိုအတိမိတ်ဆွေတွေမှာကြုံလို့လေပဲဗါတချို့တွေကိုကိုမိုးနေလက်ဆောင်ပြေးတယ်ကိုကိုစုချတယ်ဘယ်တော့ဒါတောင်ဖြစ်ကိုဖြစ်အောင်ဟုတ်ကဲ့တကယ်ဒါအမှန်တရားကြီးဗါပြတော့ကိုအပြစ်ပြောတာကြီးအပြစ်ပြောတာကြီးညာမယ်လူတွေကအဲ့လိုမျိုးအငြင်းနဲ့လုပ်တယ်အဲ့ဒါတော့ကိုကိုပြန်ပြီးစုချတာမျိုးလို့ကိုကိုပြန်ပြီးအနာပြေးငါ့ကိုငါ့ကိုငါဂုံပြူတဲ့အနေနဲ့ဥမာထားလို့ဆိုလူငယ်တွေရောဂိမ်းစောနေတယ်ဟုတ်လားသူလုံးဝမဲ့အလုပ်တစ်ခုလည်းရှင်းရှင်းပဲလူငယ်တွေမဟုတ်လူလက်ပိုင်းတွေရောဂိမ်းစောကြတယ်โอเคအဲ့တော့လုံးစောလို့ရတယ်ပြဿနာမဟုတ်ဘူးအဲ့ဒါအဲ့တော့ကိုလုံးချင်းနဲ့လုပ်တစ်ခုရှိမယ်အခုထားပါဆိုဒီမှာဆိုလို့ရှိရင်ဒါ interview season လေးရှိမယ်ဟုတ်ကဲ့တရားလေးလုပ်မယ်လုပ်ပြီးသွားလို့ရှိရင်မလုပ်မလဲဆိုလို့ရှိရင်ကိုကိုဂုံပြူတဲ့အနေနဲ့ငါတရားကိုလုပ်ပြီးသွားပြီကိုလုပ်ချင်တဲ့အရာတစ်ခုလုပ်ခွင့်ရှိရဲ့ငါဂိမ်းစောနေတယ်ဂိမ်းစောအားလုံးစောတယ်ဘာဖြစ်လို့စောတာလဲအတိတ်ပဲပိုးရှိသွားတယ်ဘာလို့လဲငါလုပ်တယ်ပြီးလို့ဂိမ်းစောတာအဲ့တော့ဂိမ်းစောနေတယ်ပျော်နေလေဟုတ်ကဲ့ကိုအရန်ကြိုက်တဲ့ကိုအချိန်ဖြုံးရတာဒါမှမဟုတ်ကိုကြိုက်တဲ့အရာကိုတနေ့အောင်လုပ်ပြီးမှကိုစုထားတဲ့အနေနဲ့အချိန်တစ်ခုပဲသတ်မှတ်ပြီးတော့မှဟုတ်တယ်လုံးမယ်ပေါ့ဟုတ်တယ်အဓိကတော့အဲ့ဒါပဲအဆရာခုလက်ရှိမှာခေစားနေတဲ့တီးစိမ့်နဲ့မတီးစိမ့်နဲ့အကြောင်းကိုဆရာနည်းနည်းများဝေပါအောင်အဲ့တော့အဲ့အကြောင်းကတော့တော်တော်များကိုတကယ်ကိုသိတယ်ပါလဲဆိုလို့ရှိရင်တီးစိမ့်နဲ့မတီးစိမ့်မှာတို့ဒီသေချာစဉ်းစားပြီးတော့လုံးရတဲ့အခါတွေအကုန်လုံးတော့တီးစိမ့်ပေါ့နော်မတီးစိမ့်ကပါလဲဆိုလို့ရှိရင်တိတ်ကိုသဘောကျတာအကောင်းနဲ့ဥမာတစ်ခုပြောပြရအောင်နော်အတန်းထဲမှာဒီဟာလေးကိုပြောနေကြတာအခုဒီလိုလာတယ်တနန်းတစ်ခုလာတယ်ဒါမှမဟုတ်ကိုကတနည်းအောင်သွားမယ်ဆိုလို့ရှိရင်မလုပ်လဲကားမောင်းကြတယ်ဆိုင်ကင်မောင်းကြတယ်ဟုတ်လားအဲ့အချိန်မှာမလုပ်လဲဆိုလို့ရှိရင်
ချိန်မှာတခုခုတွေးလို့ဒါမှမဟုတ်ရှင်မီးပွိုင်းတွေးတာပဲဖြစ်ဖြစ်ချိန်မှာလမ်းထက်ကူတာမျိုးပဲဒါမှမဟုတ်ရှင်ကူးတဲ့ကောင်ဖြတ်သွားတာပဲတွေးတွေးအဲ့လိုမျိုးချိန်တွေမှာလူတွေကမလုပ်ကြလဲဆိုလို့ရှင်အရှိန်လျှော့မလားဒါမှမဟုတ်ရှင်တခုခုပေါ့နော်ဒါအရှိန်လျှော့တာပဲဖြစ်ဖြစ်ပေါ့အရှိန်လျှော့တဲ့နေရာတွေမှာဘာအိမ်စလုပ်နေရှိတယ်ဆိုတော့ဘယ်လိုမှမစင်စားဘူးမစင်းသားမနဲ့အော်တိုဘာလို့ရလဲပြောတာ။ဟာရှေ့မှာခွေးကောင်ဆိုတာနဲ့ပါအကြောင်းကောင်ခွေးကောင်ဆိုတာနဲ့ဘာလို့။အရှင်ယူလိုက်တဲ့ဥစ္စာတွေအကုန်လုံးဒီအော်တိုမက်တစ်ကယ်လေး။ဟုတ်နော်။အဲ့ဒီမှာဘရိတ်အုပ်လိုက်မှလည်းမတိလိုက်တော့မတိလိုက်တော့ဟုတ်နော်။ဂီယာတွေချိန်လိုက်တာလားအတိရမလားရှေ့ဘရိတ်ကဘလိုနှိမ့်လိုက်တာလဲဘလိုကနေစစင်းသားပြီးတော့လုတ်ဖြစ်သွားတာလဲဆိုတော့မတိတော့ဒါဒီအန်ကွန်ရှင်းအန်ကွန်ရှင်းကလည်းလုတ်သွားတာ။မတိသိကလည်းအဲ့တော့မတိသိကဘာလို့လဲဆိုရှင်ခုဆိုင်ငယ်စီးနေကြတယ်အားလုံးဒီဘာလို့လဲဘာလို့မမြင်မတိတာမတိတော့ဖြစ်သွားတယ်ဆက်လာလာချင်းဆိုင်ငယ်စတင်နေတယ်မတူတော့စတင်နေတဲ့အခါမှာဘာလဲအရန်တိသိတဲ့အရန်လောက်ရတယ်ပြောရဘာလို့လဲဟာဟာဟိုရှေးဘရိတ်ဟုတ်ပါမယ်ရှေးဘရိတ်အုတ်ခံကြောင်းမှာဘာလို့လဲလီဘိုင်းဆွေးမိနေလို့ဝင်တိုက်မိကြတာကြောင်းဟုတ်ကဲ့အဲ့တော့တီးသိင်းရဲ့စလုံရင်းလုံရင်းနဲ့ရနေပြီးအမြဲတမ်းကိုလုံးချင်တဲ့အရာတခုလုံနေရတော့ဘာဖြစ်လဲဆိုတော့ဆိုင်ကယ်သူသားအခွာနေကြတယ်အဲ့တော့လုံရင်းလုံရင်းနဲ့ဘာဖြစ်လာလဲလို့ဆိုရင်ဆိုင်ကယ်မောင်းကျွမ်းကျင်တယ်ဆိုတာဖြစ်လာတယ်တကယ်ကျွမ်းကျင်တဲ့အချိန်ကျတော့ဘာဖြစ်သွားလဲအန်ကွန်ရှက်ကပဲလို့လို့အဲ့တော့တခုခုတင်ကြပြီးတခုခုလုပ်ပြီးဆိုလို့ရှိရင်အန်ကွန်ရှက်ကိုစိတ်ထဲမှာမတိစိတ်ထဲသူကြားဖို့သူတီးဖို့မတိစိတ်ကနေပြီးအော်တိုလုံးလုံးပြီးဆိုလို့ရှိရင်ခုနဆိုင်ကယ်ဆီဆိုပဲဒါဆိုဆရာကျွန်တော်တို့ brain တွေကအရာတခုကိုတက်သွားပြီဆိုရင်အဲ့ဒါကိုလွဲကူအောင်လို့မတိစိတ်ချင်မှမှတ်လိုက်တာ Yes အဲ့လိုပြောလို့ရတယ်ဟုတ်ကဲ့တိစိတ်ကနေပြင်ဆင်နေတာမျိုးလေးရှိတယ်သတိလက်လွတ်နေတာမျိုးပြောတာမဟုတ်ဘူးဆိုလိုချင်တာမျိုးလုံးခုမျိုးလုံးသားကိုပြောမလားဟုတ်မတိပါဘူးဘယ်လောက်ပြောပြောအော်တိုပိတ်ဟုတ်တယ်အဲ့တော့ဒါမတိစိတ်တဲ့ဥစ္စာတို့ငင်နေတဲ့အကြောင်းပဲမတိစိတ်ဆိုတာကဘာလို့လဲကိုယ်ကိုယ်တိုင်ဝင်ပြီးစဉ်းစားနေရမှာလို့အဲ့မတိစိတ်ကအရင်ဆွမ်းတယ်ဟောနေကြလမ်းဆိုရင်ဘယ်လိုရောက်သွားလဲမသိတော့တာဟိုကိုယ်ကိုယ်တိုင်သွားတာသွားနေတယ်ဘယ်နှခါညာဘက်ကိုဘယ်နှခါခွေးခဲ့တယ်ဘယ်ဘက်ကိုဘယ်နှခါခွေးခဲ့တယ်ဘယ်နှခါခွေးခဲ့ဒီကဘယ်နှခါချင်းခဲ့တယ်မသိတော့ဒါကအယူရှင်တွေပို့ပြီးတော့ထိအောင်ပြောမယ်ဆိုလို့ရှိရင်တိုင်ငယ်စီးတဲ့နေတဲ့လူတယောက်ကသူကိုယ်တိုင်ဘာလုပ်နေလဲမသိဘူးဘာမသိသိနေပဲသွားနေတယ်သွားနေတဲ့အချိန်တွေမှာဘာပဲဆိုတော့တယောက်ကိုတင်တော့မယ်ဆိုလို့ရှိရင်ဘာအပြင်စဉ်းစားတိသိကပြင်စဉ်းစားဘယ်အဆပြီးတော့ဘယ်အဆတင်မလဲဆိုတော့ဘာလုပ်ရအောင်သူကစဉ်းစားတာအဲ့မှာဟုတ်လားငါဆိုင်ငယ်စီးတယ်ကိုကလည်းကိုတော့စဉ်းစားတယ်သူတင်တယ်ဆိုတော့ဗာဘာရည်စပြောလို့ပြောရမှာမသိအဲ့မှာမှစဉ်းစားရင်ဆိုင်ငယ်တက်ခွာခိုင်းကောင်းမလားဒါမျိုးစံတော့ရင်ပြဒါမျိုးတွေပေါ့တကူလောရမယ်ဥစ္စာပြန်ပြီးတော့စဉ်းစားရမျိုးရှိတယ်အဲ့အန်ကိုချက်လေပဲအဲ့လောက်ကြည့်လို့ရှိရင်မင်းကိုယ်တိုင်စဉ်းစားရမှာလို့ဝင်တယ်အကုန်လုံးညင်းအော်တိုလိုက်ပြီးတော့လောလောပြီးလေဆရာအဲ့ unconscious ကိုကိုယ့်အတွက်အကျိုးရှိအောင်လို့သုံးလို့ရတယ်ညလေးချင်အောင်ပေါ့အကောင်းနဲ့ကောင်းတဲ့ကောင်းတဲ့မူချင်းနေတယ်လေးချင်အောင်ဟုတ်ကဲ့ကောင်းတဲ့လေးလန်းလေးနဲ့စားပြရတယ်အဲဘလိုနီလန်းလေးနဲ့စားမလဲဆိုလို့ရှိရင်ကိုယ့်ရဲ့မသိစိတ်ကိုကဲလို့ပို့တော့ကျေးဇူးတင်နေတယ်စားလို့လေမနက်မိုးလင်းလာတဲ့စိတ်ကပို့ပြီးအရေးကြီးတယ်တော်တော်များများနေပါတော့ဖုန်းတစ်လုံးကောက်ရှာပြီးတော့ဟိုစိတ်မကောင်းတဲ့အရာစိတ်တူတွေအရာကိုယ့်နဲ့ပတ်သက်တာမဖြစ်ပတ်သက်မှုမရှိတာမဖြစ်ရှိတာပဲငါကကိုယ့်နဲ့ပတ်သက်တာလို့ရှိရင်ငါဆောင်တဲ့ဆောင်တင်ရမလားမသိဘူးတော့အဲ့တော့အဲ့ energy ဒီအဲ့ဒါမနက်ခင်း energy ကိုလုံးဝအလကားလုပ်ပြလိုက်တယ်ငါဒီရဲပျော်ရှင်နေတဲ့လူတွေကငါဒီကျေးဇူးတရားနေတဲ့လူတွေကအရင်ဆုံးပြောရင်းပြောရင်းနဲ့ဘာဖြစ်လို့လဲမနက်ခင်းမှအဲ့လိုမျိုးပြောရင်းပြောရင်းနဲ့ဘာတဖြည်းဖြည်းနဲ့ဘာဖြစ်လဲအကုန်ချက်ကိုခဲလို့ရကြတယ်ဟုတ်လားအဲ့တော့ဘာဖြစ်လဲလဲကိုယ့်ရဲ့မသိစိတ်ထဲမှာကိုနက်ခင်းဝင်တော့ဆရာဒါဆို belief နဲ့လည်းဆိုင်းလား unconscious နဲ့တူလိုက်အဲ့အရာတွေအကုန်လုံးဒီအကုန်ချက်ကိုရအောင်ပို့ရမှာပဲအဲ့ belief တွေရောသူကလေးတယောက်ဆိုရင်ရောသူ့ကိုဘယ်လိုမျိုးသူရဲ့ belief ထဲမှာဘယ်လိုမျိုးအရာလေးထည့်လိုက်ရင်သူ unconscious အတွက်ကောင်း Yes သူကျင်နာမှုတွေကျင်နာမှုတွေပြလို့ရတယ်။ဘာဖြစ်လို့လဲကလေးတယောက်ဆိုတာထပ်ပို့ပြီးပြောရမယ်ဆိုလို့ရှိရင်ဘိုက်ထဲမှာနေကနေကွာကလေးတွေတည်ရဲ့။ဟုတ်ကဲ့။နော်သူရဲ့ပတ်ဝန်းကျင်မှာဘယ်လိုဖြစ်နေဆဲဆိုချိန်ပေါင်းနေရဆိုလို့ရှိရင်လည်းထွက်လာလို့ရှိရင်သူတွေ negative တွေထွက်လာမှာပဲ။အဲ့တော့ဘာကဲလို့အောင်လဲဆိုတော့သူရဲ့ပတ်ဝန်းကျင်မှာဟို positive တွေများများဖြစ်အောင်ကဲလို့အောင်ပါပဲ။ဟိုကျွန်တော်တို့ပတ်ဝန်းကျင်တွေမှာဆိုကျွန်တော်တို့မြင်မှုတယ်။အဲကလေးကတခုခုယူလာပြီးဆိုရင်မင်းလုံးလိုက်ပြုတ်ကြတော့မှာမင်းမကင်နဲ့မင်းကင်ပြုတ်ကြတော့မှာဆိုအဲ့လိုမျိုးလေးပြောလေးရှိရဲ့အဲ့ဒါကလည်းသူ့ကို belief တစ်ခုပေးလိုက်တာနဲ့တူလားတူတယ်တူတာပေါ့တူတာဟုတ်နောက်ထပ်ဘယ်လိုမျိုးလေးရှိတွေ့ gym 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 ကြောင်းလည်းပြောဘူးလေဟုတ်ကဲ့အဲ gym ဆိုလို့ရှိရင် तू ကအာ तू ငငယ်တော့ကသူ့ဆရာမဘာမှတင်လို့ရမှာမဟုတ်မင်းငပိန်မင်းလုံးဝဘာအုံတော့မှမကောင်းမင်းကိုတင်ဖို့တည်းအဆင်ပြေမှာမဟုတ်မင်းညဉ့်မကောင်းမှာတော့ date ဖြုတ်တာနော် date ဖြုတ်အဲ့တော့ तू ဆရာမပြောတဲ့ဥစ္စာ तू ကလည်းယုံမှာဘာလို့ယုံလဲဆိုတဲ့အကြောင်းရင်းရှိသေးတယ်။ဒါပေမဲ့ तू ငငယ်တော့ကခေါင်းခိုင်းမိဘူးလေ။ခေါင်း
ခိုင်းပြီးပြီးတော့ကျတော့ဘာဖြစ်လဲဆိုတော့ဟာဟုတ်ပါပဲငါအဲ့ခေါင်းကြီးကိုလည်းခိုင်းမိထားတယ်ဆရာမလည်းလူမျိုးပြောနေတော့ဘာဖြစ်လဲသူယုံသွားပြီသူ accept လုပ်လိုက်တာငါတို့ဟိုအဲ့တော့လည်းပြည့်စုံလို့ accept လုပ်လိုက် accept လုပ်လိုက်တော့ကျတော့သူတွေကိုအဲ့အရာတွေရောက်ကုန်တော့ရောက်သွားတော့အဲ့ belief ဖြစ်သွားတယ် unlimited belief တွေကအဲ့ရနေစင်တာခုနပြောသလိုပဲအဓိကပါလဲဆိုလို့ရှိရင်ဒီဟာတွေကမွေးကနေပါလာတာမဟုတ်ဘူးသိကြတယ်လား limited belief တွေကိုအရင်ဆုံးဖြတ်မယ်ဆိုလို့ရှိရင်တို့တွေကနည်းနည်းလေးရှင်းတော့အောင်လူရင်းယုံကြည်မှုဒီ belief ကိုလူရဲ့ဘာဖြစ်လဲကိုယ်စိတ်ငါလို့တွေးရတာတွေးရကြတယ်ဒါငါ belief ဒါငါယုံကြည်မှုဟုတ်နော်မှန်နေအဲ့ယုံကြည်မှုကမကောင်းဘူးဆိုလို့ရှိရင်အဲ့ငါဆွဲဆွဲနေပို့ဆိုးပါပို့ဆိုးပါသူမလွတ်တော့ဘူးငါအဲ့လိုလူမျိုးဆိုပြီးဖြစ်လာတာအဲ့ဒါကြောင့်ပဲ belief ကနေစတာအဲ့တော့ဘာလို့မလဲဆိုလို့ရှိရင်ဒီ belief တွေကမင်းအတုတွေတော့ဘာလို့ထားလဲဆိုတော့ပြင်အောင်လုပ်ရတယ်တင်ယူထားတဲ့အရာတွေအမေမှာကလေးတွေကောင်းတဲ့အရာတွေကလည်းတင်ယူထားတယ်။မကောင်းတဲ့အရာတွေလည်းတင်ယူထား။အဲမကောင်းတဲ့အရာတွေလည်းမင်းအဲ့ဒါကြီးပါတယ်။အဲ့လိုပြောလိုက်တော့ဗာပြတော့ငါတင်ယူထားတာပဲဆိုတော့ငါစီကိုငါလက်ခံခဲ့တာပဲဆိုတော့စသီးတဲ့အချိန်မလုပ်ချင်လာတယ်လူတယောက်ကလွတ်ချချင်လာတယ်။လွတ်ချချင်မှုအရေးကြီးတယ်။ဟုတ်ကဲ့ I believe ကိုမကောင်းတဲ့ belief ကိုစင်ချင်းပေးတတ်တာတို့ဘာလို့ဆိုရလဲတင်ယူထားတာ Yes တင်ယူထားတာတွေပဲအဲ့ဒါကြီးအကုန်လုံးကအဲ့ဒါသူ့ရဲ့ behavior တွေဖြစ်ကုန်တာလေသူ့ရဲ့အချင်းတွေဖြစ်ကုန်တာပဲလေအဲ့တော့တင်ယူထားမင်းတိပြီဆိုရင်လက်ခံပြီဆိုတဲ့လူတယောက်ကဘာဖြစ်လာလဲဆိုတော့ငါတင်ယူထားမိတာပဲငါဟာမဟုတ်ဘူးပဲစိုးရိမ်နေရမဟုတ်ဘူးဆိုတော့ဘာလို့လဲငါပြန်ပြီးချင်လာပြီဘယ်ပြန်ပြီးရမလဲဒါမှမဟုတ်လွတ်ပြရမလဲဒါမျိုးပုံစံပြီပေါ့အခုဟုတ်ကဲ့ဆရာအဲ့လိုမျိုးအခုကျွန်တော်ကြီးနေတဲ့လူတွေကနေပြီးတော့မှအဲ့လိုမျိုးတစ်ခုခု belief တစ်ခုသူ့ကို limit ဖြစ်နေတယ်အဲ့အရာသူ့တော့မကောင်းဥပမာဆင်ရှင်ပေးတတ်တာပဲဖြစ်ဖြစ်အချိန်ဆွဲတတ်တာပဲဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်တငယ်ချင်းတယောက်ပြပြဘူးတယ်အဲ့ဒါသူ့ရတဲ့ငယ်တုန်းကသူတငယ်ချင်းတယောက်ကသူ့အရှိမကားအက်ဆီဒန့်ဖြစ်သွားတယ်တဲ့စပိန်နေနဲ့အဲ့တော့အဲ့ဒါကိုသူငငယ်တော့မြင်ဘူးလိုက်တာအဲကြီးတဲ့အထိဘာဖြစ်လဲဆိုတော့သူစပိန်နေကြီးစိုက်ကယ်တွေမစီးရဘူးတဲ့အဲ့တော့အဲ့လိုမျိုးတယောက်ဒီကြီးနေတဲ့လူတွေကအဲ့လိုမျိုးရှိတယ်ဆိုရင်တို့ရဲ့ belief တွေရောဘယ်လိုပြင်လို့ရမလဲဟုတ်ကဲ့ good question အဲ့တော့အဲ့ရဟိုပြောမယ်ဆိုလို့ရှိရင်အဓိကသူ့အတွက်ကတော့အဲ့လောက် belief ကအရင်ကြီးမားပါပြီဟုတ်ကဲ့ဟုတ်နော်အကြောက်တရားလို့ခေါ်တယ်အဲ့အရင်ကြီးမားသွားပြီဆိုလို့ရှိရင်လိုအပ်လို့ရှိရင်လူအဆုံးကပါလဲဆိုတော့ coach လို့လဲသူကဘာလို့လဲ coach တယောက်လို့မယ်လူမသူ့ကိုအတူတူချက်ချင်းမပြုတ်ခုထားပါလို့အကူညီတိုင်းတော့တက်နိုင်ဆုံးဒီ interview မှာနီးလန်းတစ်ခုပေးရမယ်ဆိုလို့ရှင်သူ့ကိုအချိန်ချင်းပြန်ကြည့်ခိုင်းရမယ်ပြန်ကြည့်ခိုင်းရမယ့်အချိန်တွေပါလဲဆိုလို့ရှင်ဒါ NLP နေပညာမှာလည်းပါတယ်ပါလဲဆိုလို့ရှင်ဒီကိစ္စမဖြစ်ခင်တော့အချိန်တွေကိုသူ့ကိုပြန်ပြီးသတိရခိုင်းအောင်ခုနကငယ်ပေါ်တော့လား yes အဲ့ accident ကြီးကိုမမြင်ခင်အချိန်လေးတုန်းကဆိုလို့ရှိရင်အဲ့ကလေးကိုမလုပ်ချင်လဲတည်ရမလားအဲ့ကလေးကိုဘာပြောချင်လဲဘလို့မြင်လဲဟုတ်ကဲ့ဟုတ်နော်မလုပ်ချင်လဲဆိုတော့အဓိကအဲ့တော့ဟိုဒီကိစ္စဖြစ်ပြီးတော့နိုင်ဝက်အတွက်မှဒီကောင်ကဘာဖြစ်သွားလဲအဲ့ကလေးကဘလို့မြင်လဲဆရာ yes သူ့ရဲ့ဖြစ်ကိုပြန်သွားကြည့်ခိုင်းလားသူ့ကိုပြန်သွားကြည့်ရမျိုးလုံးမေ့ပြီးတော့သူ့ရဲ့တည်ရမလားစိတ်ကိုညင်းနေထားပြီးတော့အဲ့အဖြစ်ပြက်တွေအကုန်လုံးစမဖြစ်ခင်ရဲ့ပြရလို့ရှင်ဖြစ်တာတဲ့ဖြစ်နေတဲ့အခြေအနေဖြစ်သွားတဲ့အခြေအနေပေါ့နော်ပြီးရင်ဖြစ်ပြီးတဲ့အခြေအနေအဲတုံးကြတော့ပြင်းကြည့်ညင်းကြည့်ပြီးရင်မလုပ်မလဲဆိုလို့ရှိရင်အဲ့ဒီဒါကိုယ်တိုင်လုပ်ကြည့်ရပါတော့နော်ကိုယ်တိုင်လုပ်ကြည့်ဆိုတာဘာလဲဆိုတော့ကိုယ့်ရဲ့စိတ်ကူးရကနေပဲဘာလဲစိတ်ကူးရမှာဖြစ်လာတဲ့အရာတွေကိုယ်တိုင်ပြန်ပြီးတော့ကောင်းကူစားဖို့အတွက်အဲ့တော့မလုပ်မလဲဆိုလို့ရှိရင်သူကိုယ်တိုင်ဒီအဲ့နီလန်အဲ့ဥစ္စာတွေကိုဒီတုံးချက်လုံးကိုတွေ့တော်ပြီဆိုလို့ရှိရင်နော်ဖြစ်ရကြည့်အကုန်လုံးဖြစ်ခင်ဖြစ်နေတော့ငယ်ပြရလို့ရှိရင်ဖြစ်ပြီးရောအဲ့တော့ရည်ရွယ်မြင်ကြည့်မယ်မြင်ကြည့်ပြီးဘေးလူတယောက်နည်းမြင်ကြည့်ပါအပေါ်ကြီးကနေကြည်နေရလို့ပဲဖြစ်ဖြစ်တည်ရမလားကိုယ့်ရဲ့အတိတ်ကဇလန်တစ်ခုကြည်နေရသလိုပဲအဲ့ဒီအခန်းကိုပြန်ပေါ်မယ်ပေါ်ပြီးပြန်ကြည့်ပါအဲ့ဒီကြောင့်ချင်းအကြောက်တရားအဲ့မှာချွေးတွေပါပြန်လာနိုင်တယ်ဟုတ်ကဲ့တည်ရမလားအတချို့ဆိုလို့ချင်းဝမ်းနေစရာဆိုလို့ချင်းအဲ့ချင်းရောမြေကြီးကြားအဲ့ဒီပြဿနာမဟုတ်ဘူးကြားရကြားပလေးလေးအဲ့ဒီဖုံးမထားဘူးပဲလို့တာဟုတ်ကဲ့ယူယူသောသောကြည့်တာတဲကြီးသွားကြည့်တာဟုတ်နော်သွားကြည့်ပြီးတော့မလုပ်မလဲဆိုလို့ချင်းအဲ့ကလေးတယောက်ကိုဖြစ်နေတဲ့အချိန်မှာအဲ့ကလေးရဲ့မျက်နှာကိုသေချာကြည့်ပြီးတော့မလုပ်မလဲအဲ့ကလေးကိုစကားပြောဝင်ရမယ်ဆိုရင်မိဘတွေမှားတယ်ဟုတ်လားတချို့ဘာပဲလဲဆိုလို့ရှိရင်မင်းအားရုံတင်ငန်းလာယူလိုက်လို့ပြောရုံနဲ့တို့ရမတူဘူးမလုပ်တော့ဘူးဟုတ်ကဲ့ဘလို့လဲတင်ငန်းလာယူဆိုတာဘာကြီးလဲဟုတ်နော်အဲ့တော့တို့ကလို့သွားပြောလို့မရအောင်အဲ့တော့မလုပ်အောင်လဲဆိုတော့တို့အဲ့ဒီတင်ငန်းလာတွေဘာကြီးမပြောတော့ဘူးအဲ့ဒီကလေးကိုမင်းစကားပြောခွင့်ရမယ်ဆိုမင်းဘာကြီးပြောချင်လဲနှုတ်ကနေဖွင့်ပြီးပြောခိုင်းတာကျေးပြောရင်ဆိုလို့ရှိရင်ဘာသာကလှုပ်ပြီးတော့ဘာသာကနေအတန်ထွက်ပြောဖို့လို့တယ်တိုးတိုးလေးထွက်ထွက်ကိုတယောက်လည်းကြားတာပဲထွက်တာအိမ်ကမရှိဘူးအခုဒီတိုင်းပဲစကားပြောရင်းနဲ့သွားပြီးတော့မှไอ้ဖြည့်ရကနေတင်ငန်းစာယူလိုက်ဆိုရင် तू อ่ะတိစိတ်ကြီးเนี่ยတင်ငန်းစာယူမှာယူ तू ယူရဲခဲ့အားငါယူခဲ့ပြီငါလုတ်ခဲ့ပြီဗျာအဲ့ဒါကြီးလည်းပြောရင်ပြောလိုက်မယ်ဟုတ်ကဲ့
เดี๋ยวอะไรอะไรจริงๆตั้งแต่อยู่บ่อะไรจริงด้วยเมียมาเทรนนี่ลาตัวกูรอยังไอ้เล่นลงไม่ลงอ่ะโอเคอ่ะอะแล้วบาลงไม่เล่นซื้อเลยใช่มั้ยเผ่าเส้นน่ะดีจ้ะแล้วคู่ชื่อตู้เผ่าเส้นหมดเลยจริงๆไม่เผ่าเส้นบ่ทุกคนละลบไปเลยเนี่ยโอเคอ่ะอดิก็ไม่ตีใส่ใช่ตั้วพี่แล้วมาเปลี่ยนมาล่ะ อ่ะบาเลยဆိုလို့ရှင်အဲ့ကလေးကိုသူပြန်မြင်တယ်သူရငယ်ပေါ့ဟုတ်နော်ပြန်မြင်ကြည့်တယ်ပြန်မြင်ကြည့်ပြီးတော့ဆိုတော့မင်းအခုချိန်မှာအဲ့ကလေးကိုပြန်ပြီးစကားပြောဝင်ရမှာဆိုဘာပြောလဲအဲ့မှာသူပြောထွက်လာမယ်စကားရပြောစကားရဖြစ်မယ်ဒါမင်းမကြောက်နဲ့တော့ဒါရတကယ်မဟုတ်ဘူးနော်ပြန်မင်းတရားကြီးကိုကြောက်နေဆိုလို့ရှင်မင်းတော့လောက်တာတရားကြီးကိုကိုအကုန်လုံးပြန်မှာဥမာကားစီးရတာကြောက်နေရတာ
ူကိုယ်တိုင်သင်ခဲ့လားပြပြောင်းမိနေတူမလို့ဟုတ်လားဟိုမျိုးမျိုးလက်ကအခုတိတ်မှာတခုဖြစ်ခဲ့ဆိုပါဘူးအဲ့ဖြစ်ရတဲ့မှာဟိုဖြစ်ပြီးတော့ကလင်းလေးတယောက်ကိုယ့်ရဲ့ငယ်ဘဝမှာအဲ့ဗလီကဝင်သွားခဲ့ဝင်သွားခဲ့ဆိုအဲ့ကလေးတယောက်ကိုတိုင်းထွားပဲသွားပြီးတော့ပြန်ပြီးတော့သွားပြောခွင့်ရမယ်ဆိုလို့ရှင်ပြောကြတယ်သင်ခဲ့တာကြီးတယ်မဟုတ်လားဟုတ်ကဲ့ Yes သူ့မှာပါတည်းမလားအနာဂတ်မှာမင်းဟောင်းမင်းအဲ့စိတ်ကြီးကမင်းအတွက်တကြီးနဲ့ကောင်းမှာမဟုတ်ဘာမှမလားအဲ့ကလေးကိုမင်းကူညီလိုက်မယ်အဲ့ကလေးကိုဟိုစိတ်ကိုအာယုံလွှဲပြင်လွှဲပြလိုက်မယ်ကလေးတွေကိုအာယုံလွှဲလို့ရတယ်အာယုံလွှဲလို့ရတဲ့အလွယ်ဆိုလို့ရွယ်ဆိုလို့ရှင်လုပ်လို့ရရင်ရလိုက်မယ်ထားပါဆိုဒီဘက်မှာတခုခုပြဿနာဖြစ်နေရန်ဖြစ်နေရတည်းမလားဟိုတို့တွေငငယ်တော့ကဟိုရက်ွက်နေခဲ့ရရန်ကြမ်းတယ်ဟုတ်ကဲ့ကြမ်းနေမှာရန်ဖြစ်တဲ့ဘာညာတကာဆိုလို့ရှင်တည်းမလားဟိုတုတ်ပြခဲ့ပြတွေရဲပါတယ်အဲ့တော့အဲ့လိုမျိုးဆိုလို့ရှင်အကလေးတွေအာယုံမရမဆိုင်စီနေလို့ပါလားအပါညာကြည့်အောင်ဒါမှမဟုတ်ညာဒီမှာဘာဝင်လာတယ်အဲ့ဒါမှမဟုတ်ဒီတခုဒီမှာဒီကုရှိရသူ awareness ဖြစ်မဲ့အရာတခုကိုအာယုံလွှဲပြစ်တာလွှဲလိုက်တယ်အဲ့စဉ်းစားကြည့်လိုက်လေကိုကိုတိုင်းလုံးခွင့်ရမယ်ဆိုလို့ရှင်အဲ့ကလေးကိုဘာလို့မအဲ့ဒါတွေလုတော့ဟုတ်လားပြီးကြလို့ရှင်ဘာမလဲဒီ belief နဲ့ပတ်သက်ပြီးကိုကိုတိုင်းကကိုကိုကိုဘာလုပ်နေလဲမှားနေတာအချိန်ကြီး तू ဘာလုပ်နေလဲဆိုတော့ तू မသိဘူး तू ပြန်ပြီးတော့ဒီကတကယ်ကိုသတိပြန်လေရတဲ့အချိန်မှာဘာခံစားရလဲပြန်ပြီးအော်ဟုတ်သားပဲတပြေးပြေးနဲ့ပါပါသွားမှာပဲတချို့ belief တွေကနှစ်ပေါင်းနည်းဘူးတချို့ရဆိုလို့ရှင်အရင်တုန်းကရှင်နေတဲ့လူတွေဒီဘက်မှာရှင်နေပတ်သက်လာရင်ချက်တယ်ကားလိုက်တင်ရလူတွေအဲဘဝကူးတဲ့အထီတောင်မှဖြစ်တာရှိတယ်ဒီဘလီကြီးကဆွဲသွားတာဟုတ်ကဲ့စိတ်ကအရင်ကြောက်ဖို့ကောင်းတယ်အဲမထားတဲ့ရပေါ့နော်ဘာဖြစ်လဲကိုယ့်ရဲ့စိတ်ကိုကိုယ်ကောင်းကျိုးပေးမဲ့စိတ်ကကိုယ်စိတ်ကိုယ်ကောင်းကျိုးမပေးဘူးဆိုလို့ရှင်ကိုယ်စိတ်မဟုတ်ဘူးလုံးဝလုံးဝတုံးဝလုံးဝဆဲလို့လာတော့ဘောလားအဲ့ဒါငါ့အတွက်ကောင်းတဲ့အရာမဟုတ်ဘူး yes အဲ့ဥစ္စာကိုထားရဖို့လိုတယ်ဆရာအဲ့ဒါကိုဘယ်လိုမျိုးလဲအဲဆိုလိုချင်တာကအဲ့တော့ကိုယ်စိတ်ထဲမှာဟီးရိုးဆန်တဲ့စိတ်ရှိတယ်။ကောင်းမွန်တဲ့စိတ်ရှိတယ်။လူတွေကူညီချင်တယ်ပါညာ။ကိုယ်ရောမကောင်းတဲ့စိတ်လည်းရှိတယ်။မကောင်းတဲ့ဆိုတာပြင်းကြီးတဲ့စိတ်တွေ၊အချိန်ဆွဲရရှိရှိမယ်။စဉ်းကျင်ပြီးတဲ့တာရှိရှိမယ်။အဲ့စိတ်တွေကငါစိတ်လို့တင်မဲ့လိုက်တဲ့ခါမှာငါငပြင်းစုဖြစ်သွားတယ်။ဟုတ်လား။ပြင်းတဲ့စိတ်ကိုဘာလို့လဲ။တကယ်ပြင်းတဲ့စိတ်ကသူ့အနေနဲ့သူရှိနေတာ။အဲ့ကိုယ်စိတ်ကကိုယ်အလိုလိုက်လာဆိုတော့လည်းမလိုက်ဘူး။အဲ့လိုပြောပြောမတွေးနဲ့လို့ပြောလို့မညာလူတွေအကုန်လုံးကစိတ်ကဥဆောင်နေရလေ။ပြင်းနေမပြင်းဘူးဆိုတာစိတ်ကရင်ဖြစ်တာလေ။ထိုင်ရင်လည်းမထိုင်ဘူးဆိုတာလည်းစိတ်ကရင်ဖြစ်တာဖြစ်တဲ့အတွက်ဒီစိတ်ကဥဆောင်နေ။အဲ့တော့အဲ့စိတ်တွေကိုအကုန်လုံးကဘာလဲဆိုတော့ကိုယ်စိတ်လို့သဘောထားလိုက်တာပုံစံကြီးတိုင်ပတ်ပြီးရတာ။ငါစိတ်အဲ့မှာငါလေးကပြင်းတတ်တယ်နေလေလို့။အဲ့ပြဿနာရယ်စား။အဲ့တော့ဘာလုပ်မလဲဆိုတော့ကိုယ်စိတ်မဟုတ်ဘူးလို့ညင်ကြည့်လိုက်တဲ့အခါမှာဘာဖြစ်သွားလဲဆိုတော့ပေါ့သွားတယ်လူက။ငယ်တော့ကျွန်းနဲ့ကြောင်နဲ့ကားထဲမှာပါတယ်။ဘာဖြစ်လဲ။နားတစ်ဖက်တစ်ချက်စီမှာလုံးဝကိုမကောင်းတာကြီးဖြောက်ပေးတဲ့ကြောင်လေးရတကောင်ဟုတ်နော်ကောင်းတဲ့ဥစ္စာတွေကိုပြန်ပြီးချော့ပြီးပြောနေတာတကောင်ကိုစိတ်ထဲမှာအဲ့နှစ်ခုကိုမြင်ကြည့်လိုက်အဲ့ဒါငယ်မောကကာတွန်းနေရတကယ်လူတွေစိတ်ထဲမှာဖြစ်တဲ့အရာကောင်းတဲ့စိတ်နဲ့မကောင်းတဲ့စိတ်နဲ့ဟုတ်ကဲ့ believe limiting belief တွေဖြစ်နေတဲ့အရာတွေရှိမယ်ကိုယ်တက်လွန်မြောက်မှုတွေရှိရသိမလားဒီပညာကြီးလည်းသင်ထားတယ်ဒီဘက်ကလည်းစွဲနေအဲ့ဘာလို့လဲဆိုတော့အဲ့အကောင်လေးကိုမြင်ကြည့်လိုက်အဲ့ဒါဆိုလို့ရှိရင်လူပဲကောင်းအောင်မောင်းထောရတော့မှာလေအဲ့အကောင်လုံးကစိုးနေတာဘာလို့လဲဒီစိတ်ကငါတွင်းနေရလို့ထင်နေရအဲ့အဲ့မှာပြဿနာအဲ့တော့အဲ့လိုမဟုတ်ဘဲနဲ့တကောင်ကလာပြောနေရဆိုစိတ်ကိုထားနိုင်လို့ရှင်အဲ့စိတ်နဲ့မနေတော့အနည်းဆုံးတော့ကိုယ်စိတ်မဟုတ်ဘူးဆိုတာသိလို့ရှင်ဘာဖြစ်လို့ပေါ်သွားလဲ။ဟာဒီနေ့လည်းတော်တော်မိုက်လေ။ Yes ကိုယ်အတွက်အကျိုးရှိရင်ကိုယ်စိတ် Yes ကျိုးမရှိဘူးဆိုရင် Yes ကိုယ်ကောင်းကျိုးပေးမဲ့စိတ်ဒီကိုယ်စိတ်ကိုယ်ဘွားတာကောင်းတဲ့အရာတွေကိုလုပ်ပေးမဲ့စိတ်ဒီငါတို့စိတ်ဟုတ်လားဟုတ်ကဲ့ဟာဟိုရန်သူလိုပဲဟိုကောင်ကဟုတ်ကဲ့အခုနောက်တော့ကျွန်တော်တို့ဆရာပြပြခဲ့တဲ့အမ်မတိစိတ်ထဲမှာအရင်တော့အခန်းကိုပြန်သွားမယ်ဖြစ်ခဲ့တဲ့နေရာကိုပြန်သွားပြီးတော့မှအဲ့လိုမျိုး
ကုလို့ရတယ်ပြန်ပြောင်းလို့ရတယ်ဆိုတာဘာနီလန်းလဲဒါစေးကုတဲ့နီလာဒါမဟုတ် Yes NLP နီလာ NLP နီလာ NLP Therapy လို့ပြောလို့ရတယ် Yes Dynamic Therapy လို့ပြောလို့ရတယ် Dynamic Therapy နဲ့သွားတာဆရာအဲ့ဒီခုနကတော့ပြောတဲ့စေးကုလို့ရတယ်အဲ့လိုမျိုးပြန်ပြောင်းလို့ရတယ်ဆိုတဲ့နီလန်းတွေကိုဆရာပထမဆုံးအချိန်မှာနေစသတိခဲ့တာလေနောက်ထပ်ဘယ်လိုမျိုးအတွေ့အကြုံတွေနဲ့စသတိခဲ့တာလဲအဓိကတော့ Mandas ပဲမန္တာပဲခုနပြောလိုပဲဒီသားအားကြတဲ့ပုံကိုယ်ကြီးရှိမယ်ဆရာသမားတွေရှိမယ်ဥပမာဆရာပြေခိုင်းလို့ရှိမယ်အဲ့တော့သူတို့ဆရာနေစပြီးတော့ဘာလုပ်ခဲ့ဆိုတော့စပြီးရင်းနှီးခဲ့ရင်းနှီးခဲ့တဲ့အခါမှာဘာဟိုဟာဖြစ်လဲဆိုလို့ရှိရင်ဒီပညာရည်တည်တီးเนาะတကယ်ကိုအကျိုးရှိရဲ့ဟုတ်ကဲ့အကျိုးရှိတော့လူတွေကိုကူညီလို့ရတာလည်းသိရတယ်ကိုယ့်ကိုကူညီလို့ရတာကိုယ့်အကြောင်းကိုလည်းကိုပို့ပြီးတော့နားလည်လာတယ်အဲ့တော့ဒီ2ဆီကတော့အရင်မိုက်တယ်လို့ပြောရမှာပေါ့အဲ့လိုနဲ့စပြီးရင်းနှီးခဲ့ရင်းနှီးခဲ့ပြီးတော့ဗာလူတွေကိုပို့ပြီးတော့ဗာတော့ trainer လည်းဖြစ်နေအောင်ပို့ပြီးတော့ကူညီခြင်းလည်းကူညီခြင်းတာဖြစ်တဲ့တော့ဒီအားရင်းနဲ့ပတ်သက်ပြီးတော့စုံလမ်းအောင်ဒီတွားပြစ်သွားတယ်ဆရာအခုမှလုံးဝမသိသေးတဲ့လူတွေဆိုရင်ဒါကိုဝူရှူးလို့ဒါမှမဟုတ်ဗာရီလဲလို့ထင်နေရင်အဲ့တော့အဲ့လိုမျိုးလုံးဝမသိသေးတဲ့သူတွေကြရင်ဘယ်လိုမျိုးပြောပြခြင်းလဲဒါကဘယ်လိုနီးလန်းလို့ခေါ်လဲဒါမှမဟုတ်ကို့အတွက်ကောပြောပြရမယ်ဆိုရင်မင်းဘွားပြောင်းလဲခြင်းလားလို့ပဲအရင်မေးရမှာ။ဘာဖြစ်လို့လဲဆိုတော့ကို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 အကြောင်းကိုနားလဲသွားမယ်။ပြီးကြလို့ရှိရင်ဘွားနေနီးလို့လည်းပြောတယ်။ဘွားနေနီးလို့ပြောုံနဲ့လည်းလူတွေကတိတ်ရင်းနဲ့မှမခံစားအောင်။ဘာလဲဆိုလို့ရှိရင်ဒီနီးလန်းဒီကိုကိုတိုင်းကိုရဲ့အကြောင်းကိုနားလဲနေတာလေ။ကိုရဲ့ lifestyle ကိုဘာလို့အသက်ရှင်နေရလဲထီကိုနားလဲနိုင်တဲ့ပညာရဲ့တစ်ခု။ပြီးရင်နောက်တစ်ခုကလူတွေကိုလည်းကူညီနိုင်တယ်။ဟုတ်ကဲ့။ကိုထားပါလို့နှစ်ယောက်စကားပြောနေရဆိုလို့ရှိရင်ဥမာဒါရှိစရာဟာတာတစ်ခုပေါ့နော်။ဈေးစစ်ချင်တယ်။โอเคเอาล่ะดาๆซี้ย่างเวลงเลยซี้ซิชินเลยဆိုလို့ချင်းသူ့ကိုซี้မช่อช่ออ๋อသူ့ပြောတာမျိုးမဟုတ်ဘယ်နဲ့စကားတစ်ခုတည်းနဲ့ तू ကซี้ช่อနိုင်နေဆိုတဲ့အရာကိုကိုကပတ်တန်ဝင်ရေးပြီးပြောလို့လည်းရတယ် तू လက်ခံအောင်ပြောတာဘယ်လိုမျိုးလဲ Yes ကိုထားပါလို့အမျိုးမလက်ကအခုဒီဖုန်းတစ်လုံးကိုရောင်းတော့မယ်ဖုန်းတစ်လုံးရောင်းမယ်ဆိုလို့ချင်းဘယ်တော့ကူ၄သိန်းခွင့်နဲ့ရောင်းမယ်ဆောက်ပါလို့โอเคเนาะ၄သိန်းခွင့်နဲ့ရောင်းမယ်ဆိုလို့ချင်းဘာလို့ချင်တာလဲဆိုလို့ချင်းဘယ်လောက်နဲ့ရချင်တာလဲဒီဘက်ကရှိပြီးသားရှိရတဲ့အခါမှာဘာလုပ်လဲဆိုလို့ရှိရင်တစ်ခါလဲဘာလုပ်ခဲ့လဲဆိုလို့ရှိရင်ဈေးလျှော့ပြီးလို့ရမလားလို့မေးလို့ရှိရင်ဘယ်မှမရဘူးလို့ပြောမှာဟုတ်ကဲ့ညာလို့ပဲပြောမှာဟုတ်လားငါလျှော့ပြီးပါအောင်ပါညာတော့ငါမရလို့ပါဒီတိုင်းတိုင်ပတ်နေပြီဟုတ်ပြီနော်အဲ့တော့တငယ်ချင်းပဲပြောဒါမှမဟုတ်လို့ရှိရင်မင်းဆရာယူမှာဖြစ်တဲ့အတွက်မင်းငါ့ကို၄သိန်းလောက်တော့ထားပြီးလို့ရရမလားဒီတိမေးကုန်မဲ့ရှိသေးရဟုတ်ကဲ့ဒါမှမဟုတ်ခုနစကားတက်သာလို့ရှိရင်ဒီတိထားပြီးလို့ရတယ်မလားဆိုတော့ဘာလုပ်လိုက်တာကောင်းလေးပါညှိပြလိုက်တာဒီထားပြီးလို့ရရမလားဟုတ်ကဲ့အဲနည်းနည်းတော့စဉ်းစားအောင်မယ်သူဒါပေမဲ့ပထမအဆုံးမိကုန်းဒီဘာလို့မလဲဆိုလို့ရှိရင်မင်းငါ့ကိုချော့ပြလို့ရလားဆိုမညာဘူးပဲပြောမှာတက်ပြမှာအားဒုတိယအဆင့်ကဘာလို့လဲနည်းနည်းစဉ်းစားသေးတယ်ဟုတ်ပါလားအဲ့တော့ဘာလို့မလဲဆိုတော့တခါတည်းဟိုဘာဖြစ်ပြီးပြောလိုက်တာအဲ့တော့ယူမလက်ဒီပစ္စည်းကိုရောင်းခြင်းနေရဟုတ်ကဲ့နေကြတယ်ရောင်းခြင်းနေတဲ့စိတ်ကိုလည်းသိထားမယ်နောက်ွယ်ရစိတ်အားဟုတ်ပါလားအဲ့တော့ဟိုကိုချစ်လို့ပဲဖြစ်ဖြစ်ကိုဖောက်တယ်ပဲဖြစ်ဖြစ်သိရမလားအဲ့တော့မင်းငါ့ကိုငါးလောင်းဒီဥစ္စာကိုရှော့ပြလို့ရရဆိုတာလေငါယုံကြည်တယ်မင်းငါ့ကိုရှော့ပြမယ်ဆိုတာလေသိရအဲ့တော့ဘာလုပ်မလဲဆိုတော့အဲ့ငါးလောင်းကိုရှော့ပြလိုက်ရှော့ပြလိုက်ဆိုထပ်ပြီးပြောပြလိုက်တာပန်တယ်ဝင်ရေးပြလိုက်တာဟုတ်နော်အဲ့ငါးလောင်းကိုရှော့ပြလိုက်ရှော့ပြလိုက်ပြီးလို့ချင်းအဲ့၄သိန်းတစ်ခါတည်းဟိုဘာဖြစ်လို့ချင်းမင်းငါချက်ချင်းခုချက်ချင်းတစ်ခါတည်းဝယ်မယ်တစ်ဖက်လူကိုစဉ်းစားမခံတော့ဘာလုပ်လဲလားရှော့ပြလိုက်တော့ช็อปไปไล่တော့တည်ရမလားช็อปไปไล่တော့ဆိုช็อปไปมาล่ะမေးတာမဟုတ်တော့ช็อปไปလို့ရလားလဲပြောလိုက်တော့မဟုတ်တော့မေးတာမဟုတ်တော့အဲ့တော့အကောင်းဆုံးအနေနဲ့ဟိုဘာဖြစ်ပြီးတော့ငါးလောင်းช็อปไล่ပြီးလို့ရှိရင်အဲ့၄သိန်းရတယ်ဆိုလို့ရှိရင်တစ်ခါတည်းယူမယ်ဆိုတော့ဘာလို့ကြတော့ဘာဖြစ်ဆိုတော့လူရဲ့သူ့ရဲ့ anxiety ကဘာလဲရောင်းရတော့မယ်ဆိုတော့စိတ်က hormone ကထွက်လာပြောလာအဲ့တော့သူဘာမလို့ရဲတော့မငင်းရတော့ဒါပေမဲ့အရင်ဒါဒီနီလန်းဒီဒါတခုတထိုင်နဲ့ပြောနေရမလို့ပေါ့နော်တကယ်အတွင်းကြကြလေးလာပြီးပြောမယ်ဆိုလို့ရှိရင်ပို့ပြီးတော့မိုက်တယ်ပို့ပြီးတော့လေးနဲ့တယ်ပေါ့ Yes နောက်တဲ့ဒါပေမဲ့ NLP ပညာရေးကပို့ပြီးတော့စိတ်ဝင်စားတယ်ဆိုလို့ရှိရင်နည်းနည်းလေးမြည်းစမ်းကြည့်နည်းနည်းလေးမြည်းစမ်းရင်လည်းမကြိုက်ရင်ကြိုက်တယ်လို့ပြောဒါပေမဲ့ခုချိန်မှာတည်းအတိတ်ပဲဖြန့်ဆိုပါလို့ပြောလို့ရှိရင်အဲ့အတိတ်ပဲဖြန့်ဆိုလို့ရတယ်ဒါပေမဲ့ဟိုဘယ်ပကြီးရေးလို့မမီလို့ပဲပြောမိဘပေါ်ကျူးတဲ့သချင်းလို့နော်ဒါမိဘနဲ့နိုင်တာတော့မဟုတ်ဘူးဟုတ်ကဲ့ဒီပညာရေးတစ်ခုစီဟိုအပေါ်ယံပြောတယ်လို့ဖြစ်လို့ဒါပေမဲ့ဟိုတဲမှာအရင်လေးနေတယ်အရင်လေးနေတယ်အဲ့ပို့ပြီးတော့လေးလာတာပို့ပြီးတော့စူးစမ်းကြည့်တာပို့ကောင်းတယ်ခုနနီလန်းဆိုလို့ရှိရင်လည်းတိုင်းလိုက်တော့ဖြစ်ပဲလေဟုတ်ကဲ့အဲကျေပြင်းနဲ့ဘာသာရေးတစ်ခုလို့ပြောရအောင်မလားအဲပြောလို့ရပါတယ်ဘာဖြစ်လို့ဆိုတော့ဒီ tools တစ်ခုတိုင်းသူ့ထဲမှာပါတယ် tools တစ်ခုတိုင်းဉာဏ်ကိုဖြန့်ချပြီးသုံးနေဖို့တော့လိုတယ်နောက်တစ်ခုကဒါက psychology
เนี่ยไซน์ล่ะ psychology ပါတယ်ရဲ့လားဒီပေါ့အကုန်လုံးပါတယ်ကိုနှုတ်စိတ်အကုန်လုံးပါတယ်ကိုနှုတ်စိတ်ပါတယ်ခန္ဓာကိုယ်ကိုယ့်ရဲ့လှုပ်တက်တဲ့အကျင့်တွေအကုန်လုံးပါတယ်စိတ်တယ်မဟုတ်ဘူးကိုပြောတဲ့စကားတွေနော်အဲ့ကိုနှုတ်စိတ်သုံးပါလုံးပါတယ်အဲ့တော့ဒီပညာရဲ့ကိုလေ့လာပြီးတော့ဆရာဘယ်လောက်ထိပြောင်းလဲခဲ့လဲ yes ပြောင်းလဲခဲ့တယ်အများကြီးပြောင်းလဲခဲ့တယ်အဲ့တော့လူတွေပိုကူညီလာနိုင်တယ်အဲ့တော့တောင်ငါတစ်ခုကိုကလုပ်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့အန်ကွန်ရှယ်လီထဲမှာရောက်နေတယ်ခုနဆိုင်ငယ်စည်းလိုပဲဟုတ်ကဲ့အရှင်တင်ကန်းသားတွေစဘယ်တင်ကန်းသားနဲ့လုံမလဲဆိုတာမျိုးရှိဘူးဟိုမေ့ရတော့ပြန်ကြည့်ရအောင်မျိုးရှိရှိမှာပေါ့ဟုတ်ကဲ့ပြန်မလားဒါခါကြီးအဲ့လိုမျိုးပြန်ကြည့်ရအောင်ရှိတယ်ဆိုပေမဲ့ဒါပေမဲ့အဲ့ trainee တွေအဲ့ tool စီကိုလေ့လာလေတုံးကြည့်လာလေဘာဖြစ်လဲအန်ကွန်ရှယ်လီရလာတယ်ဘာလို့အဲ့ tool စီကိုကဘာလို့လဲအချင်းကြီးကိုကိုတိုင်းအရင်စပြောင်းရတယ်ဟုတ်ကဲ့ပြောင်းပြောင်းနဲ့ဘာဖြစ်လဲဆိုတော့ကိုကစပြောင်းလာတယ်ကိုကျွမ်းကျင်လာတယ်ပြကြလို့ရှိရင်လူတွေကိုပြန်ကူညီလာနိုင်တယ်အဲ့တော့ဘာပဲအထူးတလဲကြီးလုံနေစရာမလိုတော့ဘူးဘာပဲဆို NBD အဲ့လောက်ဆန်းတယ်ဟုတ်လားမင်းအကြောင်းအရာတွေအကုန်လုံးပြောင်းလဲပြလိုက်လို့ရတယ်အခုဆရာကျွန်တော်တို့မတိစိတ်ပေါ့ NBD အဲ့ထက်မှာမတိစိတ်ကအဓိကပါတယ်အဲ့ဒါကိုကျွန်တော်တို့ကနေ့တိုင်းအလုပ်တစ်ခုပဲအချိန်ချင်းအခါခါလုပ်တယ်နေ့နဲ့ချိန်ပြီးလုပ်လာတယ်အဲ့ဒါဆိုရင်အဲ့ဒါမတိစိတ်တွေမှာမှတ်သွားတယ်ဟုတ်လားဆရာ Yes yes အဲ့ဒါဆိုရင်အဲ့ထက်မှာကိုမကြိုက်တဲ့ beliefခုနကပြောတဲ့အတိုင်းပဲတခုခုပါလာတယ်ဆိုရင်ဒီ NLP နီးလမ်းကိုတုံးပြီးတော့မှအဲ့လောက် niche ဆွဲထားတဲ့ဟာကိုပြန်ပြီးတော့ပြောင်းလို့ရတာ Yes ရတယ်ရတယ်ရတယ်အဲ့တော့ဘာလို့လို့ရလဲဆိုတော့အကုန်လုံးလို့ရတယ်အေးဒီလိုပြောရဲဆိုရင်ပဲဘာအရေးကြီးဆုံးလဲဆိုလို့ရှိရင်မိမိကိုယ်တိုင်ပြောင်းလဲခြင်းကိုအရေးကြီးတယ်အော်ဟုတ်ကဲ့တည်မလားဟိုဆဲရုပ်တွေတော့မှ programming မှာ run တာလေဟုတ်ကဲ့အာကျွန်တော်ပြောင်းကုန်မပြောင်းရင်ဆိုတဲ့သူတွေရှိရပြင်မလားအာကျွန်တော်ဒီတချို့တချို့ပြောတော့ပြောတော်တော်များပြောဘူးတယ်ဗာလဲဆိုတော့ပြင်းတာကဘာဖြစ်တာပြင်းတာနာမည်ရမစိုးတာတက်တာလေဆိုတာသူဒီရောင်ကြိုက်နေရဆိုလို့ရှိရင်တော့မရဒါတို့ပြောင်းဟောင်းအောင်ရင်မရရရအများကြီးပဲရှိဟုတ်ကဲ့ဆိုတော့ solution မလိုချင်ဘူးအဲ့လိုညှိရတာကကြိုက်တာ yes ကိုကိုတိုင်းအရေးကြီးဆုံးပဲအဲ့တော့ဘယ်နီးလန်းနေဆိုတာထက်ကိုကိုတိုင်းပြောင်းလဲခြင်းကနံပါတ်အရေးကြီးဆုံးပဲဒါမှသူလက်ခံပါလေဟုတ်ကဲ့ကြောင်လေကျင်တော့တည်ကြတယ်အဲ့2ဆီအရင်ဆွမ်းတယ်ဟုတ်ဟုတ်ခုဆရာပြောနေတာလည်းဟိုတည်ရတယ်တော်တော်ကြီးမိုက်တယ်ခုနပြောတဲ့အတိုင်းကိုအတွက်အကျိုးရှိတဲ့ဆက်ကကိုစိတ်ဟုတ်တယ်အဲ့လည်းတော်တော်မိုက်တယ် yes အမြင်နေပေါ့ဟုတ်ကဲ့ဒုတိယလည်းတကယ်ဖြစ်ချင်နေရဆိုတဲ့အမြင်အဲ့ကိုအကြောင်းကိုကြည့်တဲ့အခါမှာလည်းအတွင်းကျတဲ့ကြည့်ရတာ be honest ဖြစ်ဖို့လိုတယ်ညာနေလို့မရဘူးကျွာကျွာတော့ blame နာသူများတွေမကောက်ကောက်ကိုလည်း blame နာ yes ကိုကိုလည်း blame တတ်တယ်အဲ့အဲ့အရာတွေကလည်းပြင်ရမှာဟုတ်ကဲ့အဲ့တော့ဆရာလူမျိုးများဝေပေးတဲ့အတွက်ကိုကြည့်နေတဲ့လူတွေလည်းပြောင်းလဲနိုင်မယ်လို့ယုံကြည်တယ်โอเคအားလုံးတို့အကျိုးရှိမှာပါရှိတယ်โอเคဆရာဆရာရဲ့နိပညာလောကထဲမှာဘယ်လိုစဝင်ရလဲနိပညာလောကထဲကိုဘယ်လိုစဝင်ကလေးဆိုလို့ရှိရင်ငယ်တုန်းကဟိုဦးလေးတယောက်စီမှာဖနက်လောက်တာဖနက်လောက်တော့ဟိုဆရာငယ်တုန်းကနေဘာကိုသိလဲဆိုတော့ဝါသနာပိုင်းညာရင်တော့နားမလဲပေါ့နော်အဲ့မှာဖီးယားရဲ့အမိကဟိုသူတို့ကြက်ွက်ထဲဒီအိမ်လူပိုင်းရှောက်ပြီးတော့သွားပြီးစကားတွေပဲပြောတဲ့အချိန်ဘယ်မှာသွားပြီးတော့မမရရဖြစ်နေတဲ့အရာတခုကဘာလဲဆိုလို့ရှိရင်ဒီပုံနေတိုက်ပုံနေတိုက်ကစက်တွေကိုတားကြည့်တယ်အဲ့ရောက်လို့ရှိရင်ပြောတယ်အဲ့အိမ်သွားလို့ရှိရင်ဟိုမခေါ်လို့ရှိရင်တော့တိတ်အဆင်မပြေဘူးအဲ့လိုမျိုးဒါကတော့မေးဘူးလို့အဲ့လိုကြီးတော့မပြောပြစ်ခဲ့ဘူးဒါပေမဲ့အဲ့အိမ်ဆိုတားလိုက်ချင်အဲ့ရောက်စက်တွေပဲကြည့်နေအမေဘလောက်ကြာကြာအဆင်ပြေအဲ့ချိန်ဆိုလို့ရှိရင်ဒီရတိုင်မှာတို့တွေအမေတွေဟွာဖြစ်လို့ရသူတို့အတိအနေနဲ့တွေ့လို့ရှိရင်အားတော့ရှေးအောင်တော့မင်းတွေရှေးပြောတာအဲ့ချိန်မှာအမေကြိုက်သလောက်ကြာအမေကြိုက်တော့ပြောအာကိုစိတ်ဝင်စားနေရဲ့ဆက်ကိုထိုင်ကြည့်နေရတာဟွာအဆင်ပြေတာဒါငယ်ဘဝမှာဖြစ်ခဲ့တဲ့ဥစ္စာပေါ့ထူးခြားချက်ပေါ့ပြီးတော့ဆရာရဲ့ဖေကအယုံလေးဝယ်ပေးဦးတယ်ဟုတ်ကဲ့ဝယ်ပေးဒါကတော့တော်တော်များများဝယ်ပေးဦးပါတယ်အဲ့တော့ဘာထူးခြားတာပြောချင်တာလဲဆိုလို့ရှိရင်အဲ့အယုံတွေဝယ်လို့ရှိရင်အဲ့အယုံတွေကအမရမူကားတခုကဘယ်လိုသွားလဲပေါ့သိကျင်နေဆိုတော့ကျွန်တော်အကုန်လုံးဖွင့်ကြည့်တယ်။အဲ့မှာပဲလူကြီးတွေရဲ့အမြင်ဒီနေရာမှာတခုပြောကြတယ်လူကြီးတွေရဲ့အမြင်ကဘယ်လိုဖြစ်တာလဲဆိုတော့အဲ့ဒီတော့ကဖြည့်စည်းတယ်လို့မြင်တယ်။ဟုတ်ကဲ့။အာပြက်လဲပြက်သွားတာဒါသူတို့မြင်တာလဲမှားတာတော့မဟုတ်ဘူး။တကယ်ကပြက်လဲပြက်သွားတာ။ပြုတ်တယ်ပြန်မတက်တက်တော့ဘူးလို့ဘာလို့ညာလို့အဲ့လိုမျိုးဖြစ်သွားတာ။တကယ်ကဘာလို့တော်တာအထဲထဲမှာဘာတွေရှိလို့ဒီလိုလှုပ်လှုပ်နေရလဲဆိုတော့သိကျင်လား။ကားကြီးကပြေးနေတယ်ရမူနဲ့နှိပ်ပြီးတော့ပြေးနေတယ်ဘာလို့တီးတာလဲဘာလို့လဲဒီထဲမှာဘယ်ကောင်ဘာကောင်ပါလဲပေါ့နော်ဟုတ်ကဲ့သိမ့်ဆန်ဆိုတာတဲ့ဘယ်လိုလောက်ထားတာလဲအဲ့ဒါကိုအရင်သိချင်တယ်သိချင်တော့ကျတော့အဲ့ဒါကိုဆက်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 ဖွင့်ရင်းဖွင့်ရင်းနေတယ်ဘာဖြစ်လဲဆိုတော့ပြက်တယ်ပြက်တော့ကျတော့ဘာဖြစ်လဲအရင်လည်းဝင်ပြီးတော့
အဲ့တော့တကယ်တမ်းကဖြစ်လာတဲ့စိတ်ကအဲ့ငယ်ကလေးအဲ့ဒါစတာညင်ရနော်အဲ့ဒါလေးကစတာအဲ့တော့ဟိုလူတူတယောက်ချင်းစီမှာအဲ့ဒါလေးရှိတယ်မိဘအနေနဲ့လည်းဒီထဲမှာကြည်နေရဆိုလို့ရှိရင်အဲ့ဒါလေးကိုသားသမီးတွေအများကြီးကူညီလို့ရတယ်သူတို့ကိုနားလဲဖို့ပေါ့နော်ဘာကြောင့်အဲ့ဒါကြောင့်ဟိုဘာလဲမနက်ခင်းခုနကပြောတယ် positive နဲ့စထားတယ်ကျေးဇူးတင်နေရတဲ့စဆိုအဲ့ဒါလေး positive စိတ်ရှိမှာအဲ့အကောင့်ကိုမြင်နေမှာဟုတ်ကဲ့ဒီကလေးဒီဘာဖြစ်နေတာလို့တမ်းမမြင်တော့ဘာဖြစ်လဲဆိုတော့ तू ဘာသိချင်နေရလဲမသိဘူးဆိုတာကလေးနဲ့လဲစကားတော့ချက်ချက်လည်းမတူတော့ဟုတ်ကဲ့အဲ့တော့အကုန်လုံးဒီဘာဖြစ်တော့လဲကလေးကိုပို့ပြီးတော့ကုညီကရောက်သွားတယ်အဲ့တော့တဲ့ရဲ့ပိုင်းခြားတစ်ခုရောက်တော့ကြတော့ခုနပြောတယ်ဖနက်လောက်တယ်ဆိုတဲ့အချိန်ကြီးရောက်တော့ကြတာတင်းတန်းတစ်ခုမန်လီတင်းတန်းတစ်ခုထဲမှာပါလာရောပါလာတော့ကြတော့ဘာလဲဆိုလို့ချင်းပညာဒါနအနေနဲ့ electronic တင်မယ်ဆိုတော့ဟုတ်ကဲ့အဲ့ကြောင်ညာတွေ့ပြီးကလေးကအင်းရလိုက်ဖို့မဖို့မချင်းတပင်းစားလို့မရတော့ဆန္ဒပြတာမျိုးမဟုတ်ဘူးနော်လိုက်မဖို့ရင်တပင်းမစားဘူးလို့လည်းတခုံးမှမပြောသလိုအဲ့ဒီရွေးချက်နဲ့လည်းမစားတာမဟုတ်ဘူးလူလက်ပိုင်းနေနဲ့ပြောရမယ်ဆိုလို့ညာတိတ်ပွဲသလိုပဲအဲ့တော့ဘာဖြစ်တာလဲဆိုတော့တပင်းလုံးဝစားလို့မရတော့ဟုတ်ကဲ့ဒီစိတ်ကြီးနဲ့အဲ့တဲ့နံလိုက်ကိုကိုတန်းလည်းမသွားတတ်ဘူးငယ်သေးရောအဲမမေရခုနှစ်တန်းဝင်ရွေးလောက်ဖြစ်စီတယ်ဟုတ်ကဲ့အဲ့တော့အင်းရမရတော့ဘူးဆိုတော့တိသွားတယ်ကိုမရတော့ဆိုတော့သူတို့တည်ရတယ်လိုက်ပို့လိုက်ကြတော့ဘာညာဆိုတော့ကြတော့အဲ့မှာလိုက်ပို့တယ်ဝမ်းတာပါတယ်တင်းတင်းလေးရောက်တော့အသက်ကွဲရောဘာဖြစ်တာလဲဆိုတော့ကလေးကအရန်ငယ်နေတယ်တင်းလို့မရဘူးဘဝမှာလေလုံးဝဆုံးရှုံးမှုအကြီးဆုံးပဲအဲ့ဒါကြောင့်ခုချိန်ဒီစာတင်လို့ရှိရင်ဘာလို့ဆိုတော့ကလေးတွေတချို့ဟိုငငယ်လေးငငယ်လေးဆိုရင်ခု73နှစ်တို့ပါလို့လည်းရှိရယ်နော်76နှစ်တို့ပါလို့လည်းရှိရယ်သူတို့တွေတင်းကျင်တယ်ဆိုလို့ရှိရင်ဘာလို့လဲမတောင်းဟုတ်လားအဲ့တော့ဟိုကျွေးကလေးကငယ်သေးတယ်တင်လို့ရပါမလား तू ဝါသနာပါလာပိုင်ရတယ်ဘာလို့ကိုလိုလူတွေတွေ့ရမယ်တွေ့ရမယ်ဆိုရဲပြောနေချက်ရှိရဲ့ဟုတ်ကဲ့ဟောခုနှစ်တန်းရွယ်လေးစဉ်းစားကြည့်ခုနှစ်တန်းရွယ်လေးခုနှစ်တန်းရွယ်မှာအဲ့လိုမျိုးဟိုဝါဖြစ်ခဲ့တာကိုကိုတိုင်းဖြစ်ခဲ့ဘူးလားဆိုတော့ကျွန်တော်ကလေးတွေကိုမစွန့်လို့ဘူးတင်လို့ရတယ်ဒါမှမသိကြတဲ့ဒီတင်တန်းမင်း तू လှုပ်ဆောင်မှာတော့မဟုတ်သေးဘူးဒါမိဘတွေနားလဲမှာဟုတ်ကဲ့ဆိုတော့ तू လှုပ်လည်းမလှုပ်တတ်သေးဘူးဘာလို့လဲ तू အတွက်ဘာပြာရတော့မလဲ तू ဝါသနာပါတဲ့ဟာတင်ခွင့်ရလို့ရှင်အရင် strong ဖြစ်သွားလိမ့်မယ်အဲ့လိုကလေးတွေပါလာလို့ရှင်ပူပြီးရင်ခုံးတယ်ငင်းကောင်းတယ်ဘာပဲကိုလိုလူမျိုးတွေတွေ့ကျင်တာဟုတ်ကဲ့အဲ့လိုကိုကအရင်စိတ်ဝင်စားတဲ့အရာတခုကိုတင်ကျင်တာအားလုံးကခုနကတမင်းစားလို့မရဘူးဟုတ်တယ်အဲ့လောက်ကြီးတွေကိုဖြစ်ခဲ့တယ်အဲ့မှာမှာဘာလို့လဲအသက်16 18ကိုရောက်တဲ့အချိန်မှာရန်ကုန်စပြီးတော့ရောက်တယ်အဲနာဂက်တွေဘာညာကြီးတိုက်တာနေလဲဂျုံနေရတယ်အဲ့လိုမျိုးဘာပြောလဲဆိုတော့အဲ့ရနေမှာဒီနိပညာလောကတွေကိုစခဲ့တာပေါ့အဲ့တော့လည်းမျိုးစုံမှာပဲခံစားချက်တွေကနော်အဲ့တော့တင်းနှံပြက်လေးကိုမူခဲ့ရဘူးတာကြီးရှိတယ်။ဟုတ်ကဲ့တင်းနှံမတော်ရလို့မတော်ရလို့ဆိုတာဟိုဝမ်းနေတာအခုဒီသင်ငန်းလာတခုတခုတခုကိုလွတ်သွားမှာအရင်ဆုံးရှုံးအောင်မှာအရင်ဟိုဖြစ်တာအဲ့တော့ဒီဘာလို့လဲကိုကစတင်နေရဲ့ချက်ပုံပြီးယူသွက်တယ်အဲ့လိုမျိုးအဲ့စိတ်တွေနဲ့အဲ့စိတ်တွေနဲ့တွားလာရင်လည်းဒီနေ့ဒီချိန်ကြီးရောက်လာတယ်ပေါ့ပြောရမှာပေါ့ဟုတ်ကဲ့နော်အဓိကကတော့အလိုတွေနဲ့စခဲ့တာပါပဲဟုတ်ကဲ့ဒီပညာငယ်ငယ်ကလေးကနေယူသွက်တာပေါ့ yes ယူတဲ့လူလိုလေ။ဘာလို့လဲဆရာအမတ်တရားပြောမယ်ဆိုလို့ရှင်ဆရာ3တန်းចောင်းသား2တန်းចောင်းသား3တန်းចောင်းသားဘွားကနေတရက်ကလုံးတီးပြီးပြတယ်။ဟိုကဆင်ပြီးတော့နော်။ဘာလို့လဲဆိုတော့ဟိုငင်းတော့ဒါတချို့ဒီကြည်နေတဲ့လူတွေလည်းနေရသူတွေပါတယ်ဆိုလို့ရှင်သိလိမ့်မယ်။တချို့အသက်ရွယ်တခုရောက်နေတဲ့လူတွေလည်းသိလိမ့်မယ်။ဘာလဲဆိုတော့တို့ရက်ွက်တွေထဲမှာဘာလို့ကြာလဲဆိုတော့ TV တွေလမ်းပေါ်ထုတ်ပြီးတော့ဘာလို့လဲဆက်တွေတိုင်းအောင်ထုတ်ပြီးတော့တရက်ကလုံး TV ကြည့်ကြ။ဟုတ်ကဲ့။အရင်အဲ့ခံစားချက်ကြီးရမ်းမိုက်ကိုယ်ရကြုံခဲ့ရတာကိုတည်းရမှာအဲ့ခံစားချက်ကြီးရမ်းမိုက်တယ်ပြတ်တယ်လူတွေနဲ့လက်ပေါ်ရီတော့ကဘာမှမခွဲခြားမနဲ့ကိုယ်ရကွက်သူရကွက်သားတွေကြီးတယ်မလို့ကြာတယ်ပြောစရာကြီးကိုကြည့်နေတာကြီးမလို့ကြာဟာဇကားကြီးကြည့်ကြတရက်ကလုံးကြီးရတော့ပြောစရာကြီးတည့်တဲ့အတိုင်းပဲဟောရုပ်ရှင်ုံတည့်ရမလားကိုကြည့်ကျင်တဲ့လူနဲ့အများကြီးကြည့်ရပုံပြီးတော့မိုက်တယ်တယောက်တည်းကြည့်နေရတဲ့ဆိုင်ဟောနော်ဟာသာကကြည့်ရင်တော့ဘေးနားမှာအည်တန်တဲ့လူတွေပါရင်ဘိုးကြီးရတယ်ဟုတ်တယ်အဲ့တော့ဘာလို့လဲတရက်ကလုံးကြီးရတဲ့ဘိုက်အဲ့ဘိုက်ကအရမ်းမိုက်တယ်ခုနောက်ပိုင်းမှာနောက်ပိုင်းကလေးတွေသိမ့်ခံစားရတော့ရတယ်နောက်တချို့နေရောရှိရောရှိအောင်ရှိလိမ့်ဦးမယ်အဲ့တော့ဘာလို့လဲဆိုတော့အဲ့မှာနှစ်တန်းသုံးတန်းရေကနေကွာ TV အောက်ဆက်စင်တာကိုကိုကလာကိုကြည့်ပြီးတော့ကိုကလာကိုအိမ်ကလူကြီးတွေကတော့ပစ္စည်းတွေမပေးရတယ်ဘာလို့လဲအစာအဆုံးအဲ့ပွဲဒီမီဒီယာရှိုးပြတဲ့ဥစ္စာကိုတောင်းယူခဲ့သုံးတန်းမရှိသေးဘူးမိုက်တော့အကုန်စင်တတ်တယ်အဲ့တော့ဘာလို့လဲဒီအရာတခုအရင်စင်ဝင်လာတယ်အဲ့တော့တချို့ညီလေးတွေရောက်လာတယ်ဒီဖုန်းတင်တယ်ကိုရောက်တာပဲဖြစ်ဖြစ်အဲတခြားဒီ business တင်တယ်ရောက်လာပဲဖြစ်ဖြစ်ဆိုလို့ရှိရင်ဒီလိုမျိုး TV အောက်ဆက်စင်တာတော့ဆိုတာဒါဝါရောင်ဂျိုးလေးပါတယ်အနီရောင်ဂျိုးလေးပါအဖီရောင်ဂျိုးလေးပါတယ်ပေါ့နော်ဒီဂျိုးတွေဒီ RCA ဂျိုးတွေမှာဒီရလေးတွေပဲပါတယ်အောက်ဆက်နဲ့ TV နဲ့ဆိုဒါပဲကြွားရင်အ
အားမရဘူးသူတို့ပြန်ကြည့်လို့ရှိရင်ဘာဖြစ်လဲလဲဆိုတော့ကိုယ်တိုင်ငွေတော့အတည်ရမှာယူသွတ်သွတ်နဲ့လုတ်ခဲ့တာ value တစ်ခုအနေနဲ့ထားပြီးလုတ်ခဲ့တယ်ပြန်မလားငွေဘာမှမသိတဲ့အရွယ်ကနေကွာဒီအရေးစင်တတ်နေဟုတ်ကဲ့ကိုကြီးရောက်လာတဲ့ကျောင်းသားကြီးကြည့်လိုက်လို့ရှိရင်20ကျော်ရေတို့တရားမလား30ဝန်းကျင်လေးတွေတီဗီအောက်ဆက်မဆင်တော့ဘူးတော့သေးတွေကွယ်ပြီးအားဟုတ်လားအဲ့တော့အာမရလိုက်တော့ဘာအာမရလိုက်တာတရားမလားသူတို့အဲ့လိုမျိုးအာမလို့အာမရကြီးတော့ဒါဖြစ်တယ်အဲ့တော့မင်းတို့ဒီခေတ်ကြီးကခုနေမြန်သမားကိုတဲ့တရားဘုံစားပြစ်လုံးလာသူလို့ရှိရင်ညံလေးကိုဖျက်ချတာမင်းတို့တိတရားအများကြီးပဲရှိကိုရီးယားတခုတခုတိရရင်ဘာဖြစ်တော့တောက်ဆန်းဟုတ်ကဲ့ yes လက်တွေဆမ်းမယ်ဆိုတာဒီရားဟာတာကြီးလည်းအများကြီးပဲနော်အဲ့တော့ဟိုမျိုးစုံပေါ့လေနော်တကြိုးတည်းကတကြိုးနဲ့ချိန်ထားဆိုလို့ရှိရင်ဥပမာမီးလင်းတယ်ဒါမှမဟုတ်တီဗီလာတယ်ဟုတ်ကဲ့ဟုတ်နော်ဒီဘက်ကဘလက်ဘောက်ထိုးထားတယ်အဲ့တကြိုးတည်းမှာဘာတွေသွားနေရလဲသိချင်လို့ဆိုပြီးတောက်ချွန်နဲ့ထိုးတာတောက်ချွန်နဲ့ထိုးတာဒါလည်းတော့လည်းဓာတ်လိုက်ခံရဘူးတယ်ဓာတ်လိုက်တာဟိုအဲ့တော့ဓာတ်လိုက်မှမသိဘူးတယောက်ကနောက်ကနေဖုံးဆိုရိုက်လိုက်တယ်ထင်းနေရအမကန်ကောင်းတာဟုတ်ကဲ့ခဏလေးပဲလိုက်လိုက်တာတက်ဆိုတာဖြစ်သွားတဲ့အချိန်လူကကဲမလားဇက်တိုက်ကြီးကင်ထားရပြီတော့မဖြစ်လို့တော့သေးတယ်နော်အဲ့တော့ရုတ်တရက်လိုက်တဲ့အချိန်မှာနောက်ကိုကမန်နေကဓာတ်လိုက်တာကိုထိုးလိုက်တဲ့ကျိုးကမီးလာနေတဲ့အချိန်တီဗီကိုရှိုးနေရနော်တီဗီကိုကြည့်ပြီးတော့ဘာဖြစ်မှလဲပေါ့ဟုတ်ကဲ့ဆန်းတာအဲ့လိုကောင်းတော့ရတော့အဲ့မှာနောက်ကတယောက်ကလာရိုက်တယ်ထင်လို့နောက်ကိုတော့လှည့်ကြည့်လိုက်တယ်အမှန်မဟုတ်အဲ့ဓာတ်လိုက်တယ်ကံကောင်းခဲ့တာအဲ့ကံကောင်းခဲ့တာအဲ့ဒါလေးရအခုလိုမျိုးဆရာလိုမျိုးပဲနေပညာပိုင်းနဲ့ပတ်သက်ပြီးတော့မှလောက်ကင်နေတဲ့လူတွေဒါမှမဟုတ်လူငယ်တွေကိုဘာချန်ပေးချင်လဲကျန်ပြနေတာကခုနပြောသလိုပဲကိုလုံနေရဲ့လုံတခုတကယ်ပြောလားပြီးကြလို့ရှိရင်ကိုယ့်ရဲ့ hero စိတ်နဲ့ပေါင်းနေရတာတည်မလားအော်ဟုတ်ကဲ့ကိုကောင်းနေပေါင်းနေရတာသူကခုနကြက်တက်ကြောင်နေရလို့ပဲဟုတ်မလားဟိုနည်းနည်းသူတို့ပြောတဲ့ billing ပြောတာကိုနားထောင်နေရဆိုလို့ရှိရင်တော့မင်းဒီအဲ့ billing ဒါပေမဲ့ billing ပြောတာကိုပိုကြိုက်တတ်နေတယ်ကိုဘာဖြစ်နေလဲဟိုကြောက်ပြဟုတ်ကဲ့လူတိုင်းလူတိုင်းရဲ့သဘောကကိုဟုတ်တာလုပ်တယ်ဖြစ်တယ်မဟုတ်တာလုပ်တယ်ဖြစ်တယ်ပေါင်းနေတဲ့မှာကိုလုံချင်တာကိုလိုက်လုပ်ပေးမယ်ကောင်ဘယ်နဲ့ပိုပြီးပေါင်းနေကောင်းလို့ထင်တယ်yes I don't know ဒါတဘာဝလို့ဖြစ်နေအဲ့တော့ဒီကောင်လေးအဲ့တိုင်းပဲဒီကောင်ကိုအများကြီးပေါင်းထားတာနော်လူတွေကဘာဖြစ်လဲတခုဆိုလို့ရှိရင်ကိုကောင်းမှုအတွက်ပြောတယ်ဆိုလို့ရှိရင်ပေါ့လားအရှိပြေးတရားဟောတော့မှကြည်နေတယ်သူကြည်နေရတဲ့ကောင်ကရှိတယ်အဲ့တော့ကိုစိတ်ထဲမှာရှိနေတဲ့ဟီးရိုးစိတ်နဲ့ဒီမှာဘူကောင်နဲ့ကတော့ပြီဘူကောင်နဲ့တော့ပေါင်းနေရတယ်အဲ့တော့ဘာဖြစ်လဲကြာလာလို့ဆိုတော့ဘူကောင်မှလည်းမသိတခြားလူလို့မမြင်ဘူးဘာဖြစ်လဲစဉ်းစားကြည့်လေကိုစားနေတဲ့အရာကိုသူတခါကြစားနေတဲ့ခါရှိတယ်မင်းစားနေတာကြွေးပြီမင်းတို့ဝိညာဉ်တွေမလာနိုင်လေရမြောင်းလေဟောပါတော့ပြည်ဒီကစားလိုက်လို့ဘိုင်းတာလေအဆက်တွေစပိုက်စီစားရင်ဘိုင်းတာလေဟုတ်ကဲ့ဒါမဲ့အဲ့စပိုက်စီစားခြင်းနဲ့စိတ်ကဘာဖြစ်လဲအဲ့ဘူကောင်ကလာပြောတာဆရာစပိုက်စီကောင်းနေတာအဲဒီရမလားအဲ့လိုမျိုးတွေလာပြောပြီပြောတဲ့အခါမှာဘာလို့လဲမင်းဒီအလိုလိုက်ပြီဘာလို့လိုက်တာငါစားခြင်းနေတယ်လို့မြင်ပြီးတော့ငါဘာလို့လဲငါစားခြင်းနဲ့စားမှချိန်တတ်တယ်သူပြလာသေးတယ်ခုကမာနာပါဝင်လာတာငါစားခြင်းနဲ့စားမှချိန်တတ်တဲ့ကောင်သူပြကြိတ်ထဲလိုက်တာအဲ့တော့ဘူကောင်ကဘာလို့လိုက်လဲစားကြအောင်လုပ်လိုက်တယ်ပြကြတော့ကိုကစားလိုက်တယ်ကိုခန္ဓာကိုယ်ကကိုအကြိုက်လိုက်ပြီလားဆိုတော့လိုက်ပြီအေးဘိုက်နာပြန်ရောဘိုက်နာကျတော့ညီးရောဟိုကောင်ဘူကောင်အရင်ပျောက်သွားပြီပျောက်သွားပြီငါအမားပါလို့လာမပြောဘာဖြစ်လဲဆိုတော့နောက်ထပ်လုံးမှာပဲသူကအဲ့တော့ဆိုလိုချင်တာကကိုရဲ့စိတ်တွေကိုအဖေကအရက်တောက်တယ်အာငါဖေကအရင်ရက်တောက်တာပဲလို့ပြောလို့ရင်အဖေနဲ့ရက်နဲ့တူလို့လားအဖေကိုအရက်ကနိုင်စားနေအောင်မဖြစ်နိုင်ဘူးဘယ်လိုမျိုးလဲဆရာရောကလူတွေဒီအပေါ်ရံကိုမြင်ရလေမြင်ရဆိုတော့အဖေကအရင်အရင်တောက်တာပဲအဖေရဲ့သမားကြီးအာငါဖေကတော့မကောင်းတာဟုတ်လို့လားအဖေနဲ့ရင်းနဲ့တူလို့လားအဲ့လိုပြောလို့ရှိရင်အဲ့လူငယ်တယောက်ကအဲ့လိုပြောကြည့်အေးကြည့်အဖေနဲ့ရင်းနဲ့တူလို့လားဟုတ်မတူတော့မတူဘူးပေါ့အဖေကရဲ့သမားကြီးတော့လားဒါပေမဲ့တူလားတရားတယ်ပြောစမ်းလားမတူဘူးအဖေနဲ့ရင်းနဲ့ကိုတက်တက်စီခွဲကြည့်ရအဖေသာရင်းမတောက်တော့ရင်เนี่ยพี่กูรู้เนี่ยคว่ไข่ไล่ได้อะแยกก็ไม่กล้าอ่ําคว่จีตะตะสีผิดตัวแกเลยสิอภิอ่ะยังไม่ตอดတော့ผิดไม่ตอดล่ะผิดเลยสิบาผิดตัวอ๋อพี่ก็ผิดตัวไปโหเปลี่ยนพี่ก็เปลี่ยนเส้นซะจีอภิเนี่ยยังเนี่ยดูล่ะดูดีอะแยกก็ห่อดีอะแยกก็ง่าอภิอภิโหนายซ้าเนี่ยเดี๋ยวมันผิดไหนล่ะต่อว่าล่ะอย่าวุฒิซวยแล้วได้ดิမင်းကတော့တောက်ရမယ်တောက်ရမယ်ဆိုရဲအတိညာနေအကုန်လုံးဒီအရက်ကတွမ်းမိုးထားလိုက်တာအဲ့ကွာငါတို့ဖေကဘာလို့ခံထားအရက်ကိုလူသွေးကြီးလို့မြင်ကြည့်လိုက်ပါအောင် yes အဲ့လိုမြင်ဆိုလို့ရှိရင်ပါအဖေကအရက်တောက်တာလားအဖေကအရက်တမလားဒါမှမဟုတ်လို့ရှိရင်အရက်ဒီအဖေကိုငါ့အဖေကိုနိုင်သားသွားလားပြောင်းမြင်ရမှာအေးအဲ့လောက်ငါ့အဖေပေါ်မှာရက်ဆက်နေတဲ့အရက်ကိုငါလည်းမမြင်ချင်ဘူးဆိုတာလေဖြစ်သွားမယ်အဲ့ဒါဖြစ်ထိုက်တယ်ဟ
ဟုတ်ပါလားအဲ့တော့မြင်ပြောင်းလဲသွားပြီဆိုလို့ရှိရင်ဒါသည် reality ပဲလေအဖေနဲ့ရဲ့နဲ့တူမှမတူဘူးအဲ့တော့ဘာလို့မလဲအဖေကကူညီလို့မရအောင်လားဆိုရပါဘူးပြောရင်တော့မှအဖေကိုသားတော့ချစ်တယ်ဟုတ်အဖေကိုနိုင်နေတဲ့အရက်ကိုကျွန်တော်တို့ကမချစ်တာအဖေလည်းဘာဖြစ်သွားမလဲအဘလိုတော့ဟာစကားစမ်းကျင်နေရလေမိုက်တယ်မိုက်တယ် yes သူတို့စိတ်တွေမှာဘာဖြစ်လဲအဲ့ဥစား question တွေတစ်လိုက်ဝင်မှာအဲ့တော့အဲ့လိုတဖြည်းဖြည်းနဲ့ဘာလို့လို့ရကူစားလို့ရသွားတယ်လူတယောက်ကိုကူညီလို့ရတယ်လူတွေရဲ့အဓိကပြဿနာကဘာလဲဆိုတော့ကောင်းတဲ့စိတ်တွေမကောင်းတဲ့စိတ်တွေကိုယ်စိတ်လိုထင်နေရလေငါလှုပ်တယ်လို့ထင်နေရလေငါစိတ်အာငါစိတ်ကမရဘူးသိရမလားငါအဲ့လိုလူမျိုးဆိုတာအဲ့ဒါအဲ့မှာ boundary တွေဖြစ်ကုန်တာအဲ့တော့ဘယ်အရာမှပိုင်တော့မဟုတ်တာကိုယ်စိတ်တိုင်းကျဖြစ်တာမှမဟုတ်တာအဲ့တော့စိတ်ကလေးကိုကိုယ်ကသတိနဲ့စောင့်ကြည့်လုံးဝလွမ်းမြန်ပြီ။ဟောဖြစ်ဖြစ်ပြန်ပြီ။ဟောကြည်ယုံခုဒါလှုပ်ချင်ပြန်ပြီ။ဟောဒါစားချင်ပြန်ကြည်ယုံကနာကုန်ငြိမ်။ဘေးလူတယောက်အနေနဲ့အဲ့ကောင်ကိုသိရမလား။ဒီကောင်ကိုစောင့်ကြည့်သလိုမျိုးခုနကကြွနေကြောင်နေအဲ့အနီကောင်ကိုစောင့်ကြည့်သလိုမျိုးလူစုကိုစောင့်ကြည့်။ဟုတ်။ပေါ်ပါပဲဒီစိတ်တွေက။အဲ့မှာတတစီခွဲ။အဲ့ဆိုဆင်ပြေသွားလိုက်မယ်။ကိုစားတယောက်အနေနဲ့ပြန်ပြီးတော့မှကြည့်မယ်။သူ့ကိုခုနကကြွနေကြောင်နေအပြာကောင်ပြောနေရတာအနီကောင်ပြောနေရတာ။ဒီကကိုမပိုင်တဲ့စိတ်တွေကိုကိုစိတ်လို့ရ။အဲ့ဒါပြဿနာပဲ။အဲ့မှာငါ့အကျင့်ဆိုတာဖြစ်ကုန်။ငါကဒါလုပ်လို့မရဘူးကြီး။ဒါမျိုးလေးဖြစ်ကုန်တာပဲ။ဆရာငွေကြေးနဲ့ပတ်သက်ပြီးတော့ဘယ်လိုခံစားချက်ရှိလဲ။ငွေကြေးနဲ့ပတ်သက်ပြီးဘယ်လိုခံစားချက်ရှိလဲဆိုတော့တို့တွေလည်းငွေကြေးလွတ်မြောက်မှုရကျင်တဲ့သူတွေကြီးတယ်။ဟုတ်နော်။အဲ့တော့ငွေကြေးနဲ့ပတ်သက်ပြီးတော့ဘယ်လိုခံစားချက်ရှိကြတာလဲဆိုတာထက်ဘယ်လိုခံစားချက်ရှိဖို့ပို့ပြီးတော့ရှိတင်လဲပေါ့နော်။ဟုတ်ကဲ့။ပြရလို့ရှိရင်ကိုယ်ကံကဘယ်လိုရှိနေလဲဆိုတဲ့အခါမှာငွေကြေးနဲ့ပတ်သက်ပြီးတော့ပူလောင်မှုဆိုတာခံလာအောင်အဲ့တော့လက်ရှိဘာကြောင့်အဲ့လိုမျိုးပြောတာလဲဆိုလို့ရှိရင်ငွေကြေးနဲ့ပတ်သက်ပြီးတော့ပတ်စံမရှိတာပြဿနာမဟုတ်ဘူးပတ်စံမရှိလို့စိတ်ညစ်တာမှတကယ်ပြဿနာဘယ်လို yes ဟုတ်နော်ပတ်စံမရှိတာပြဿနာမဟုတ်ဘူးမြေမှာပတ်စံပြက်မှာပဲပတ်စံပြက်တဲ့သူတွေဆိုတာဟိုအများကြီးရှာနေတဲ့လူတွေပြက်တာပဲဝန်ထမ်းဘဝနဲ့လည်းပြက်ရင်ပြက်မှာပဲမျိုးစုံပတ်စံဘာမှမလုပ်တဲ့မုံမိုးနဲ့ရှင်သန်နေတဲ့ကလေးတွေလည်းပတ်စံပြက်တယ်ဆိုတာရှိရအားလုံးမှာရှိရအဓိကပါလဲဆိုလို့ချင်းပတ်စံပြက်တာပြဿနာမဟုတ်ဘူးလေပတ်စံပြက်လို့ဆိုပြီးတော့ထိုင်ဆွေးပြီးတော့စိတ်ညစ်တဲ့ခါမှာပြဿနာတယ်အဲ့အချိန်မှာကိုကိုပြောတဲ့စကားတွေအရင်ကြီးကြီးရဟုတ်နော်ငါပတ်စံရှာဖို့လိုပြီတဲဝါဒီလိုပြောတယ်တဲဝါကြပါလားပြက်သုံးလက်သုံး23ဟာသွားပြီငါတည်းကပတ်စံမရငင်နဲ့အကျွေးတွေပေးရတော့မှဘာဖြစ်လဲငွေနဲ့ပတ်သက်ပြီးညီးနေရလို့ရှိရဟုတ်ကဲ့ဟုတ်နော်အဲ့တော့ဘာလုပ်မလဲကိုကဒီဟာမျိုးပဲဆက်ညီးနေမလားနောက်လာနေစပြီးတော့ငါဒီမညီးရအောင်လုံးမငွေကြေးနဲ့ပတ်သက်ပြီးတော့ပို့ပြီးတော့ဗာမြောင်းအောင်လုပ်မယ်ဆိုတော့ challenge ခေါ်တဲ့သူကရှားတယ်အဲ့တော့ကိုကိုပြောလို့ရှိရင်အဲ့အချိန်ကျတော့ challenge စကားပဲပြောမဟုတ်လို့ရှိရင်ဘာဖြစ်မှာပတ်တလုံးကြားလာတာပဲပတ်ဆံရှားတာလွယ်တာမဟုတ်ဘူးသူကပဲကြားလာခဲ့ရလေဟုတ်ကဲ့အဲ့တော့အားလုံးဒီဘာလို့ရှိနေတာလွယ်ချင်တာငွေရှားတာလွယ်ချင်လားခက်ချင်လားဆိုလွယ်ချင်ကြတာကြီးတယ်ပဲဒါပေမဲ့ငွေရှားတာခက်တယ်နော်လို့တတ်မှတ်နေသေးပြီဘယ်တော့မှလွယ်မလာဘူးဟောပါလားဟုတ်ကဲ့အဲ့တော့ခုနရှေ့ပိုင်းမှာလည်းပြောခဲ့ဘူးရဲ့အတန်းတန်းမှာတင်လိုက်တဲ့ចောင်းသားတွေဒီအကုန်လုံးဒီဆရာဝန်မဖြစ်ဘူးဟုတ်နော်ဆရာဝန်နဲ့ပို့ပြီးတော့သူတို့တွေဝန္ဒနာပါတယ်လမ်းကြောင်းကိုတွားတာတွေရှိရယ်ဘာမှမလုပ်တဲ့လူတွေလည်းရှိရယ်တကယ်ဖြစ်သွားတဲ့လူတွေလည်းရှိရယ်ကိုကဘာကိုလက်ခံတာလဲလက်ခံတဲ့ဥစ္စာရောက်လာလိမ့်မယ်အဲ့တော့ဘာလုပ်မလဲဆိုလို့ရှင်အဓိကခုနပြောတဲ့စကားတကွငွေရှာတာလွယ်ချင်တာမလားလွယ်တယ်ဆိုတဲ့ခံစားချက်ကိုအရင်အောင်ထည့်ရတယ်ငါ့အတွက်ငွေရှာတာလွယ်ပဲတကယ်တော့ငါ့အတွက်ငွေမရှိငါငွေမရှာနိုင်သေးတာမဟုတ်ငွေရှာဖို့အတွက်အတတ်ပညာတွေငါသင်ဖို့လိုနေရတယ်yes တင်ရတာပြောင်းပြောင်းဆိုရတာဟုတ်နော်ငါအဲ့လိုမတွေးတတ်တဲ့လူကပါဆိုငါမှငွေမရှိဘူးငါမှငွေမရှိဘူးငါငွေရှာရတာခက်တယ်ငါလည်းငွေနဲ့ဆိုတာလုံးဝဘယ်တော့မှကတ်တာမဟုတ်အဲ့လိုလေပြောလေလေကိုအရင်ချက်တဲ့တကယ်ချင်းကိုမောင်းထုတ်နေတယ်လို့ပဲတိတ်တာမိုင်းမဲ့ပေါ့ yes yes အဲ့တော့ဆက်ကြဝလာကြီးရတဲ့မင်းဘလောက်တော်လဲဆိုတာမသိဘူးလေမင်းဘာလို့ရှင်တာလဲဟုတ်သူကတိတ်တာတဲ့အဲ့စကားလိုပဲအဲ့တော့ဘာလိုချင်တာလဲကိုကလွယ်ကူမှုကိုလိုချင်တယ်ဆိုလို့ရှိရင်ဘာလို့မလဲလွယ်ကူအောင်ဘာတွေလုပ်ဖို့လိုလဲငွေရှာရတာဘာလို့လဲငါ့အတွက်လွယ်တယ်ငါ့အတွက်လွယ်တယ်ဘာလို့လဲ training ထဲမှာတို့တွေအားကြီးပြောခိုင်းတယ်ဘာလို့ပြောခိုင်းတာလဲအန်ကွန်ရှက်ကြောင်းပြောခိုင်းတယ်လက်ခံလာအောင်ပြောခိုင်းတယ်ဘာဖြစ်လဲလူတွေရဲ့ဘဝမှာယုံကြည်တဲ့အတိုင်းပဲဖြစ်ကြတာဟုတ်ပါတော့မင်းကခတ်တယ်လို့ညီးနေတယ်ဘယ်သက်ကနေခတ်တယ်တို့တို့ညီးနေတယ်လွယ်လာတဲ့လုပ်ငန်းဆိုတော့မရှိဘူးလောကမှာအဲ့တော့ဘာလို့လဲဆိုတော့လွယ်ချင်တာလားလွယ်ချင်တာဆိုလို့ရှိရင်ဘာလို့လွယ်တယ်လို့ခံယူချက်ကိုအရင်ထည့်ရတယ်ဟုတ်ကဲ့လွယ်အောင်လည်းတစ်ဖက်မှာမလုပ်ရလဲဆိုတော့တင်တန်းနေတက်ရတာမျိုးရှိရှိမယ်ငွေကြေးနဲ့ပတ်သက်ပြီးတော့ပညာတွေတင်ရတာတွေရှိရှိမယ်စောက်တွေဖတ်ရတာလည်းရှိရှိလိုက်မယ်အဲ့ဒီမှာတဖြည်းဖြည်းနဲ့ဘာဖြစ်လာဆိုတော့မင်းဒီလွယ်ကူလာတဲ့နီးလန်းတွေလည်းရလာတယ်လွယ်ကူလာတဲ့ခံစားချက်တွေလည်းဘာဖြစ်လာရလာလို့ရှိရင်မင်းစီကိုအဲ့အရာတွေပဲလာတယ်မင်းဒီအရန်ဆဲတဲ့သူတယောက်ဆိုလို့ရှိရင်မင်းမင်းနာအပေါင်းသင်းနေရတယ်ဆဲတဲ့ကောင်တွေပဲညာတယ်
ကိုယုံကြည်အောင်ပဲလက်ခံကြတာလူတွေကဟုတ်နော်မင်းဒီအရင်ရင်ကြီးတိမ်မွေးတဲ့လူတွေဆိုလို့ရှိရင်အဲ့မင်းရဲ့ဘေးနာအပေါင်းအသင်းတွေလည်းရင်ကြီးတဲ့လူတွေနဲ့ပဲပေါင်းတာများတယ်ဘာဖြစ်လို့လဲဆဲတဲ့ပတ်ဝန်းကျင်သူလက်မခံနိုင်ဘူးဘယ်ဟောက် accept လုပ်တာလဲဆိုတာအဲ့ဒါအဲ့တော့မင်းဒီခက်ချင်တာလားလွယ်ချင်တာလားလွယ်ချင်တာလွယ်ချင်တာဆိုလို့ရှိရင်ငါတို့လွယ်တယ်လို့အရင်ပြောကြည့်မယ်လွယ်ဆိုတဲ့ခံစားချက်တွေပြောကြည့်မယ်အဲ့ဒါဝင်လာလို့ရှိရင်အန်ကွန်းချက်ကဘာလို့လဲကိုယ့်ရဲ့ money mind ပွင့်လာတယ်ဟာငွေနဲ့ပတ်သက်လာချင်ငါပစ္စည်းတစ်ခုခုထားပါလို့ဒီ mic လေးကိုလိုချင်တယ်အဲ့ဒီ mic ကိုရဖို့တော့ချင်းနေငါပစ္စည်းတစ်ခုရတယ်တို့ရချင်တယ်ဆိုလို့ရှိရင်ငါအလိုလိုရောက်လာတာဘာလို့ကိုကိုယ်တိုင်ဘာလို့လဲစကလုံးနေနဲ့ pattern နဲ့ရေးဖို့စိတ်ကို money mind ပွင့်အောင်လုပ်တာခုနကပြောခဲ့တဲ့အတိုင်းပဲ belief ပေါ့ yes belief belief ကိုမှ money နဲ့ပတ်သက်ပြီးတော့အားလုံးရဲ့ရှင်သန်တွေရဲ့ကိုယ့်ရဲ့မျက်နှာလေးတွေသိရမလားကိုယ့်ပတ်ဝန်းကျင်ရဲ့လူတွေရှင်သန်တွေရဲ့ပိုင်ဆိုင်မှုတွေအားလုံးကြည့်ကြည့်လိုက်သူတို့စိတ်နဲ့ပဲဆိုင်တယ်ဟုတ်ပါနော်အဲ့တော့စံပေတစ်ခုပြောဦးတယ်ကို့မှာကို့ထက်အရန်ချမ်းသာတဲ့တငယ်ချင်းတယောက်ရှိမယ်ဒါလူတိုင်းမှာရှိလိမ့်မယ်ဒါပေမဲ့ချမ်းသာတဲ့လူငယ်ကလည်းအဲ့တငယ်ချင်းကလည်းမိဘချမ်းသာလို့မဟုတ်ဘူးကိုသူကိုယ်တိုင်တကယ်အကျိုးသားအထောက်နေတဲ့လူပြီးရင်နောက်ထပ်တစ်ယောက်ကပါလဲဆိုလို့ရှိရင်ကို့ထက်ဆင်မပြေတဲ့လူဒါတိုင်းမှာကိုရှိမယ်ပေါ့နော်ဟုတ်ကဲ့အဲ့တော့တို့တွေကပါလို့မလဲဆိုလို့ရှိရင်ငွေကြီးနဲ့ပတ်သက်တဲ့ idea တွေကိုဒီနှစ်ယောက်စီမှာတော့တောင်းကြည့်လိုက်ပါကောင်းမယ်တင်လေဘောဘောလားအများကြီးกว่าတယ်ဒီဘက်ကကိုယ့်ထက်အဆင်မပြေတဲ့လူကကိုလိုလိုက်ဥမှာအာဟုတ်ပါလောကကြီးကမတရားဘူးတည်ရမလားပတ်စံချမ်းသာတဲ့လူကအာဒီကောင်လေးများတည်ရမလားဘာဖြစ်တယ်ညာဖြစ်တယ်ငါတို့စဉ်းစားခွဲကြအများကြီးပြောလိုက်မယ် तू ကသူကလိုက်ပြီးတော့ဘာလဲလိုက်ကြီးမယ် तू နောက်တစ်ယောက်ကကြာပါလို့မလဲဟာရောက်မင်းချမ်းသာနေတယ်ဆိုလို့ရှိရင်ငါတော့ဒီလိုလိုလောက်ခဲ့တာဒီတင်တန်းတွေပါတက်အမင်းဒါတွေလောက်တို့ရိလည်းခုချိန်ဒီပါတော့ကိုယ့်ရေတငင်ချင်းတွေပါလောက်ရတယ်ဆိုတော့ဒီဟာလေးကောင်းတယ်နော်ဒီဟာလေးလေးလာကြည့်ပါလားဘာညာတွေကအဲ့လိုလုံးရတာပဲလေအဲ့တော့မင်းဒီဘယ်ပဝင်းကြီးကိုပို့ကြိုက်လဲဆိုတော့မင်းတကယ်ချမ်းသာနေတယ်ဆိုလို့မင်းဘယ်သူနဲ့ပဲပေါင်းသူနဲ့ပဲပေါင်းတော့ပေါင်းမှတော့ပြောစရာမလိုတော့အဲ့တော့ဘာလဲဆိုလို့ရှိရင်လူတွေကဒီနေအောင်လုံးဝကြည့်ကြည့်လိုက်သူတို့ယုံကြည်ရသူတို့ရဲ့ mind ကြောင့်မို့သူတို့ငွေကြေးအဲ့လောက်ပဲဖြစ်နေရအဲ့တော့မသိတော့ကြတော့တရားမှာငွေရှာလွယ်လို့ပြောတဲ့အခါမှာဘာဖြစ်လဲတချို့တွေ Facebook post ပေါ်မှာတင်ခိုင်းတာတွေရှိတယ်အဲ့တချို့ဒီပညာရက်တွေအကြောင်းဒီစိတ်တွေအကြောင်းနားမလဲတော့ကျွန်တော်ဘာပြောလို့ရှိတယ်ဆိုတော့ငွေရှာလွယ်လွင်ရှာပြသမောင်းပါတယ်ဒါမျိုးတော့ကျွန်တော်ကတော့ fucking gay လောက်အောင်ပါပဲသူတို့မသိဘူးလေသူတို့သိရတော့နည်းနည်းလေးပဲကျွန်တော်လည်းပြောခံနေရတယ်ကငွေရှာရရှင်ကျွန်တော်ရှာသမောင်းကိုပြသမောင်းပါတယ်လာကိုကြီးပြောချင်တာပါလဲဆိုလို့ရှင်လွယ်ကူတာတွေရချင်တာဖြစ်တဲ့အတွက်ငါမှလွယ်ကူတာတွေရလာနိုင်ပြီဆိုတဲ့ယုံကြည်ချက်ကိုအရင်ထည့်ရတယ်ငွေရှာကခတ်တဲ့လူတွေအတွေ့သမားဘယ်တော့မှလွယ်ဘယ်တော့လွယ်လာမှာသူတော်ဝဲလက်ခံတာလေဒါဝဲယုံကြည်တာလေအခုလက်ရှိအချိန်မှာဆီယက်စမန်ရှိတဲ့ပိုင်ဆိုင်မှုတွေဒါမှမဟုတ်လုပ်ငန်းတွေအကုန်လုံးက0ဖြစ်သွားတယ်ဆိုရင်ဆီယက်ပါလုံငန်းစားလို့ပါတယ် yes a good question အဲ့တော့လူတိုင်းကဒါဆီယက်ဝယ်မေးရမှာမဟုတ်ဘူးအကုန်လုံးမေးရမှာအကုန်လုံးမေးတင်တယ်ကိုကိုကိုမေးတင်တယ်အဲ့ဒါဘာလဲဆိုလို့ရှိရင်ဒီနေ့ဒီအချိန်မှာမင်းတို့0လုံးကဘာပိုင်ဆိုင်မှုကမရှိတော့ဘူးနေဘာလုံးအဲ့မှာကျွန်တော်ဘာမှလုံးလို့မရတော့ဘူးဆိုတဲ့အကောင်ကြီးသွားပြီ။ဘာလို့လဲဆိုတော့အဓိကဘာမှမရှိလို့လဲလို့ပညာမရှိလို့။ဟုတ်ကဲ့။ပညာရှိဖို့လိုတာ။ဟုတ်လား။ပညာရှိနေတဲ့သူတယောက်တည်းဘင်းကြိုက်တဲ့စီးစိမ်အကုန်လုံးမီးပုံရှို့လေ။လောင်လေ။အကုန်ကုန်လေ။ဘာပဲပညာရှိတဲ့လူတယောက်တည်းအချိန်မီးပြန်ထားလို့ရတယ်။သူကငွေရှာနိုင်တဲ့ပညာလည်းရှိရဲ။ငွေရှာမှုအတွက်လိုအပ်တဲ့ပညာရည်တွေလည်းရှိရဲ။ယုံကြည်မှုတွေလည်းရှိနေတဲ့လူတယောက်ကို။ဘာသာမှာဟုတ်ပါလား तू ခဏကြာရှုံးလဲ तू ကုံသွားလဲခဏပေါ့ပြောပြမယ်လောကမှာရှိနေတဲ့လူတွေအားလုံးပိုင်ဆိုင်နေတဲ့တကဘာလုံးမှာရှိနေတဲ့ပိုင်ဆိုင်နေတဲ့ပတ်စံတွေအကုန်လုံးတဲ့လူတွေအကုန်လုံးမျက်မျက်တတာပေးကြည့်ရဲ့ဟုတ်ကဲ့ပေးကြည့်လိုက်တဲ့ပေးကြည့်လိုက်တဲ့အခါမှာဖက်ဖက်ချမ်းသာဆုံးဆိုတာလည်းမရှိဘူးဆင်းရဲဆုံးဆိုတာလည်းမရှိဘူးအားလုံးဒီလုံးဝတကဘာလုံးဒီအကုန်လုံးဒီပတ်စံတွေဒီအကုန်လုံးပြန်လုံးဝအကုန်ရမှာမျက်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 တတာရမှာဟုတ်နော်ဒီဘလောက်ဘလောက်အကုန်လုံးမျက်မျက်လာရပါတယ်အချိန်တန်လို့ရှင်အဲ့ဒီပတ်စံတွေကချမ်းသာလူတွေလက်ထဲပဲပြန်ရောက်သွားပါတယ်ဘာလို့လဲဆက်အဲ့သူတို့တွေမကောင်းလို့မဟုတ်ဘူး many mind တော့ဘာလဲလူထားမှတို့တိန်းတထောင်စုမဲပေါက်သွားတဲ့စင်းရတာတယောက်ဆိုပါလို့သူဒီအဲ့တိန်းတထောင်နဲ့ထိုက်တန်နဲ့ mind power မရှိဘူး action တွေမရှိဘူးဆိုလို့ရှင်အဲ့တိန်းတထောင်တွေသူ့တက်ပါပြောတာခဏလေးပဲခဏလေးပဲကုန်သွားပါလို့ဟုတ်လားပြဿနာချမ်းသာလူတွေလက်ထဲကိုတိန်းတောင်းရောက်လို့ရှိရင် तू ဒီအဲ့တောင်းကနေဘာလုံးရမလဲဆိုတဲ့အရာတွေ तू သိတယ်ချက်ပွားပါ yes ဟုတ်နော်ဒါကလုပ်ငန်းစဉ်နေဒါပေမဲ့စိတ်ကစိတ်ခံစားချက်ကလည်းကွာတယ်ငါဒီချမ်းသာတဲ့သူတယောက်ဆိုတော့ mind power ရှိနေတဲ့သူ ਨੇ တခုဆိုညီးကြည့်နေတဲ့လူတွေကဘာလုံးမလဲဆိုတော့အဲ့အချိန်ကျလို့ရှိရင်သူတို့ဘာမှမလုပ်တတ်တော့သူတို့ညီးပဲညီးတတ်တာလေ
ဟုတ်နော်အဲ့တော့ဘာလို့လဲဆိုလို့ရှိရင်လေအကုန်လုံးတကဘာလုံးမှာရှိနေတဲ့ပတ်စံတွေအကုန်လုံးညီညီမြခွဲဝေပေးကြည့်တယ်အချိန်တန်လို့ရှိရင်အဲ့ပတ်စံတွေကငိုချမ်းသာတဲ့လူတွေလက်ထဲပဲပြန်ရောက်ပါတယ်ပြီးရင်လုံးဝမစင်းရနေတဲ့လူတွေကလည်းခါတိုင်းလိုပဲပြန်ဖြစ်သွားပါတယ်အဲ့ဘာနဲ့ချိုးကြနေလဲဆိုလို့ရှိရင်စัจ java လာရဲ့မင်းဘာယုံကြည်တာလဲဆိုတာနဲ့ပဲချိုးကြတယ်ခုနပြောလို့ပဲမင်းဒီစေးတိုင်းထွားတဲ့လူတွေအရာကိုအရန်ကြိုက်တယ်တချို့ဆိုလို့ရှိရင်တည်ရမစဲပေါင်းမှပိုခင်တယ်လို့ထင်တဲ့လူရှိတယ်ဒီကြရသူ့ပံဝင်ချင်းမှာအဲ့လိုစေးတိုင်းထားတဲ့လူတွေနဲ့ပဲသူနေရမန်းကြီးကလည်းအဲ့တိုင်းပဲသူ့ကိုယုံကြည်ထားတဲ့သူသူ့ကိုချစ်တဲ့သူသူ့ကိုအကောင်းမြင်ထားတဲ့လူပဲဘာလို့မလဲသူနားမှာပဲနေမှာဟုတ်လားငွေနဲ့ပတ်သက်ပြီးတော့အမြဲတမ်းညီးတွားပြီးတော့တည်ရမလားစိတ်ညစ်ပြီးတော့ငွေလို့လို့ရှိရင်ထွက်တယ်စိတ်ညစ်တယ်ဝင်လာလို့ရှိရင်လည်းပူတယ်ဟိုမျိုးစုံပူလောင်ပြီးတော့အဲ့လိုမျိုးသူငွေမျက်နှာကြီးကိုချိန်ပြီးတော့ပဲအမြဲတမ်းပူလောင်နေတဲ့လူတွေဆိုလို့ရှိရင်ဘယ်တော့မှအဲ့နားမှာငွေမနေဘူးငွေဆိုတာမကောင်းဘူးတော့ပြဿနာတိုင်းရဲ့အစားငွေပေါ့အခုကိုကိုတိုင်းဝတ်ထားတဲ့ fashion တွေရှိတယ်ဟာဝတ်စားရည်ရှိတယ်ကိုယုံကြည်ရည်နဲ့ဝတ်နေကြတာလေကိုဘာတောင်းတနေလဲတော့ဟုတ်လားခက်ခဲမှုတွေတောင်းတနေရလားငွေနဲ့ပတ်သက်ပြီးတော့စိတ်ညစ်မှုတွေပဲအာယုံဆိုင်နေမယ်ဆိုလို့ရှင်အဲ့ငွေကဝင်မယ်ဆိုတော့ဝင်လူတယောက်တည်တဲ့တလောက်10သိန်းပုံမှန်ရှားလိုက်တယ်နောက်လာမှာ9သိန်းကျွဲအကျွေးပေးရတော့အစားကသူက10သိန်းအေးဆေးရှားလိုက်တယ်နောက်လာကြ9သိန်းပဲပေးရမှာတော့9သိန်းပဲပေးရမှာပူငွေလို့ခေါ်တယ်အဲ့မှာပူလောင်ပြီးဘာဖြစ်သွားလဲဆိုတော့အဲ့လူတယောက်ဒီအဲ့နောက်လာမှာအဲ့ခုနှစ်သိန်းခွဲကို10သိန်းအေးဆေးရှာနိုင်တဲ့လူက9သိန်းခွဲကိုတော်တော်ကြီးကိုအားဆိုင်မှာရှာနိုင်တော့တယ်။ယုံကြည်ချက်သူရဲ့ယုံကြည်ချက်လေးတော်ပြီလေ။ဟောလားငွေနဲ့ပတ်သက်တဲ့ခံယူချက်တွေငွေနဲ့ပတ်သက်ပြီးတော့အမြင်တွေလုံးဝပြောင်းလဲဖို့အတွက်အရေးကြီးတယ်။ဒီကတော့လမ်းစဉ်နဲ့နီးလမ်းတွေမရှာဘဲနဲ့အရင်ဆုံးကိုယ့်ရဲ့ mind ကိုအရင်ပြောင်းဖို့လိုတယ်ပေါ့ belief ပေါ့ Yes ဘာလဲကိုယ့် belief ကဘာလဲဆိုဘေးနားအပေါင်းနဲ့ကြီးလိုက်ငွေကိုနားမှာနေလားမနေလားဆိုတဲ့ဥစ္စာကိုပေါင်းတင်းကိုချီကြည့်လိုက်ပေါင်းတင်းနဲ့ပေါင်းတင်းဆိုတာဆံပေတစ်ခုကိုပြောတာနော်ဟုတ်ကဲ့ဆေးရီတိုက်ထတာကိုကြိုက်နေတဲ့သူတွေဒီဆေးရီပြတိုင်းတာလူတွေနဲ့ပဲပေါင်းတာအဲ့တော့ငွေမရှိတာနဲ့ပတ်သက်ပြီးတော့ပဲအမြင်နဲ့နေနေတဲ့သူတွေညီးတွားနေမှုနဲ့အမြင်နဲ့နေနေတဲ့သူကသူ့ဘေးနားမှာအဲ့ညီးတွားတဲ့အရာတွေပဲဘေးနားမှာရှိနေ ready ပဲအဲ့တော့ဒါဆိုအခုလုံးဝလူငယ်တယောက်ရှိတယ် तू ကသူ့ရဲ့အတိုင်းဝိုင်းကြီးပဲပြောင်းလိုက်မယ်အခု तू ကဆင်းရဲတဲ့လူတွေနဲ့ဒါမှမဟုတ်ကိုယ်လိုမျိုးခွဲခြားတာမဟုတ်ဘူးဆင်းရဲသူနဲ့သူမနေတော့ဘူးသူ့အတွက် तू ချမ်းသာတဲ့အတိုင်းဝိုင်းကိုပြောင်းမယ်အဲ့လိုမျိုး mind ကောင်းတဲ့လူ mind power ကောင်းတဲ့လူ mindset မှန်တဲ့လူတွေနဲ့ပေါင်းမယ်ဆိုရင် तू ဘုရားပြောင်းနိုင်တယ် yes ပြောင်းနိုင်တယ်အဲ့တော့ဒါ तू အကယ်လို့ပြောင်းလဲခြင်းလဲဆိုရင်ဒါ तू ရဲ့ပထမဆုံးခြေလှမ်းဖြစ်နိုင်တယ် yes ဖြစ်နိုင်တော့ဗောအကောင်းဆုံးခြေလှမ်းလို့လည်းပြောလို့ရတယ်ဘာဖြစ်လို့လဲ तू ဒီအဲ့ပတ်ဝန်းကျင်မှာပဲရှိနေရဖြစ်တယ်အဲ့အတန်တွေပဲကြားအောင်အဲ့တော့တိန့်တရားဆိုတာကိုမကြောက်ဘူးတဲ့ကလေးလေးတရားကိုတော့ပြောတယ်သူ့တက်တိန့်တရားဒီဘာလို့လဲဆိုတော့မိုးမြတ်တိုက်ကြီးတော့ညားတယ်ညားရွေးဟုတ်လားအဲ့တော့ချမ်းသာခြင်းတဲ့သူတွေကဘယ်လောက်ချမ်းသာခြင်းလာလဲသူကမှတိန့်တထောင်ဆိုတဲ့စကားတွေကိုတစ်ခေါက်ကပြောနေတဲ့အချိန်မှာသူကတိန့်တရားလောက်ကိုအများကြီးထင်နေရဆိုလို့ရှိရင်ဘာဖြစ်လဲဆိုတော့အပေါင်းအသင်းကတင်သွားတာအဲ့တိန့်တထောင်ဆိုတာသူစကြလိုက်ရဟာငါကဒီပြဿနာလောက်ဖြစ်နေတယ်သူတို့ money mind ကဘာဖြစ်နေလဲဆိုတော့တထောင်ဆိုတဲ့ဥစ္စာကိုရေပေါ်စီလူပြောနေတဲ့အချိန်ငွေနဲ့ပတ်သက်ပြီးတော့ရဲပြောရဲရတယ်ဆိုတာရှိသေးတယ်။တချို့တွေကဘာလဲဆိုလို့ရှင်ချမ်းသာတဲ့လူတွေကိုကြည့်မြအောင်။ကြည့်မြရင်လည်းမချမ်းသာဘူးတဲ့။အဲ့ဒါကံကြီးထိုက်တာတွေပါဝင်လေတာတွေပါခဏထားနော်။ဟုတ်ကဲ့။ဟုတ်ပါလား။ဘာလဲ main belief ကမင်းယုံကြည်ရာကိုပဲရောက်တာ။လူတယောက်ကသေရင်တော့မှစိတ်ဆွဲရရောက်တဲ့သူ။ဘဝဆိုတာ။အဲ့တော့ဘာကိုယုံကြည်လဲ။ကိုမင်းတကယ်ချင်းနေဘောမှာ၄-၅လောက်ကြည့်လိုက်တယ်။မင်းအမြဲတမ်းပေါင်းနေတယ်၄-၅လောက်လို့ကြည့်လိုက်လို့ရှင်မင်းရဲ့အချင်းကိုသိတယ်။မင်းဘယ်ဟာကိုကြိုက်တယ်ဆိုတာသိတယ်။ဟုတ်ကဲ့။အဲ့လိုမျိုးပုံစံမျိုးပဲ။အဲကျွန်တော်ခေါ်ဝါလေးတော့ရှိတာပေါ့ငါတော့၅ရောင်းနဲ့ပုံရင်းနဲ့၆ရောင်းလုံးငါတော့မင်းဖြစ်လိမ့်မယ်တဲ့အဲ့လိုမျိုးပုံစံမျိုးပဲဟုတ်တယ်အဲ့တော့ကိုယ်ကဘယ်ဟာနဲ့ပေါင်းမှလဲမနီမိုင်းနဲ့ပတ်သက်ပြီးရောဟုတ်ကဲ့အခုလူငယ်တွေလူငယ်အများပိုင်းဒါမှမဟုတ်လူငယ်တချို့ခုကလုပ်ငန်းစားလုပ်တယ်ဒါမှမဟုတ်လုပ်ငန်းလုပ်ဖို့စဉ်းစားနေတယ်ဆိုရင်အဲ့လိုမျိုးလူတွေရောဆရာဘာဆုံးမစကားပြောကြတယ်လုပ်ငန်းလုပ်ဖို့စဉ်းစားနေရဆိုလို့ရှိရင်အရင်ဆုံးဝိုင်းကိုပဲအရင်မေးသေးတယ်သူတို့ကသူတို့ဘာဝင်မေးပါဘာကြောင့်လှုပ်ချင်တာလဲဘာလိုချင်လို့လဲဘာလိုချင်လဲဆိုတော့တည်လို့ရှိရင်ဘယ်လိုလုပ်ရမလဲဆိုတဲ့အရာတွေကအော်တိုပေါ်လာမှာတော်တော်များများဒီဘာဝင်မှာချင်တာလဲဆိုတော့ဘယ်ဟာစရမလဲဆိုတော့စဉ်းစားလို့ချင်ဘယ်တော့မှစပြမှာမဟုတ်ဘယ်တော့မှလည်းအဖြေတွေ့မှာမဟုတ်ဟုတ်လားဒါလေးကိုမှာချင်တယ်အဓိကအဓိက plan မဟုတ်ဘဲနဲ့ mindset ပေါ့အဓိကကိုဘာလိုချင်တာလဲဘာဖြစ်ချင်တာလဲဘာကြောင့်လှုပ်တာလဲဒါဝဲဒါဝဲရင်ပြီဘာကြောင့်လှုပ်ကြတယ်ဘယ်နေရာမှာလှုပ်ချင်တာလဲဘာလားဘာရရချင်တာလဲဒါကအရေးကြီးတယ်ဘာလိုချင်တယ်လဲအရင်ကြီးကြီးဘယ်လိုလုပ်ရမလဲဆိုတာနံပါတ်၄စဉ်းစားမှမဟုတ်ဘူး။ဥပမာလူတယောက်ကဘယ်လိုသွားမလဲဆိုတာမသိဘဲနဲ့ကားနဲ့သွားရင်ကောင်းမလား၊ရထားနဲ့သွားရင်ကောင်းမလား၊လေးနဲ့သွားရင်ကောင်းမလားဆိုတဲ့အရာတွေစဉ်းစားလေးရှိတယ်။ तू ကဆိုင်စဉ်းစားနေတဲ့အခါမှာအဲ့လူတယောက်ကိုဘေးလိုက်တဲ့အချိန်မှာမင်းဘယ်သွားမှာမလို့တော့
ဘယ်သွားမှလဲငါအဲ့ဒါစဉ်းစားနေရအောင်အဲ့မှာကျန်တဲ့အဲ့တယောက်ကဘာပြောလဲတော့မသိဘူးကျွန်တော်ဘယ်သွားမှမသိဘူးလို့ဘာလို့ပြောလဲ you are fool you လို့ဘာလို့ဖြစ်ကုန်ပါလိဟုတ်မလားမင်း you နေလားဘယ်မှာဘယ်သွားမှမသိဘဲနဲ့ဘာနဲ့သွားမှလဲဘာလို့စဉ်းစားနေရတော့အဲ့ဒါနဲ့တူတယ်လုပ်ငန်းတစ်ခုကိုစဉ်းစားနေမှာဘယ်ဟာစရင်ကောင်းမလဲလို့စဉ်းစားနေတူတယ်အဲ့ဒါနဲ့တူတယ်ဟုတ်နော်အဲ့တော့ရန်ကုန်သွားမယ်ဆိုတဲ့အရာကိုသိရဆိုလို့ရှိရင်ဘာနဲ့သွားလို့ရလဲ၊လေနဲ့သွားလို့ရတယ်။အဲကားနဲ့သွားလို့ရတယ်။ဟုတ်ပြီနော်။ဆိုင်ကနေသွားလို့မရတာသိကြတယ်။ချင်းချင်းနဲ့ချင်းချင်းသွားလို့မရတာသိကြတယ်။အလိုလိုပါဖြစ်လာဆိုတော့နောက်ကဘာလို့ရမယ်ဆိုတဲ့အရာတွေအော်တိုထွက်လာတယ်။ဘယ်ကိုသွားမယ်ဆိုတာသိလို့ရှိရင်အလိုမှမဟုတ်ဘဲနဲ့သိရမှာဘယ်သွားမယ်လည်းမသိဘူး။တင်းမောနဲ့သွားရင်ကောင်းမလား၊ရထားနဲ့သွားရင်ကောင်းမလား၊ချင်းချင်းသွားရင်ကောင်းမလား၊ဘာနဲ့ညာနဲ့သွားရင်အဲ့လိုသူတယောက်ကိုတွေ့ရင်ဘာပြောချင်တာလဲ။ခုနပြောလို့ပဲမင်းယူနေလား။ဒါတွေကအတိတ်ပဲမှမရှိဘူး။ဟုတ်ကဲ့နော်အဲ့တော့ကိုယ်ဘယ်သွားမယ်ဆိုတာပိုအရေးကြီးတယ်ဘယ်သွားမယ်ဆိုတာရန်ကုန်လို့ပြောလိုက်တာနဲ့သွားလို့ရတဲ့ဥစားတွေအော်တိုကစဉ်းစားနေရမလို့တော့အာလေးနဲ့သွားလို့ရတယ်ကားနဲ့သွားလို့ရတယ်လေအဲ့ထဲကမှကိုယ်သွားနေတဲ့ဥစားပိုတိကြမယ်ဘာအတွက်သွားနေတာလဲမြေမြေသွားနေတာလားဖြည်းဖြည်းသွားနေမြေမြေသွားနေလို့ချင်းမြေလေးလမ်းမပြည့်ဖြတ်ပြီးတော့တို့ဒါပဲအေးဆေးပဲစဉ်းစားလေးတိုက်ရလားဆိုတော့စဉ်းစားနေရမလို့အခုချိန်မှာရန်ကုန်သွားဖို့တအားအောက်ကြီးဒီမစဉ်းစားဘူးလေဒါပေမဲ့ဘယ်သွားမယ်မသိတဲ့လူကဘာလို့အောင်စဉ်းစားနေအဖြေဘူးမထောက်ဘူးအဲ့တော့ဟောင်းနဲ့လုပ်ငန်းတစ်ခုစားမယ်သူတွေကဟောင်းနဲ့စားရင်အဲ့အနေရှိဘလို့ဆလောင်းမလို့လူစဉ်းစားတဲ့အချိန်မှာဘယ်ဘာလို့ခြင်းလဲလဲမသိဘူးသူကတို့ဟုတ်နော်ဘလို့ဆဆင်းရဲဆင်းရဲဘလို့ဆလောင်းမလဲလို့ပဲထိုင်စဉ်းစားတယ်တွားပြီအဲ့ကောင်ဘယ်တော့မှဖြစ်မလို့အဓိကကိုဘာဖြစ်စင်တာလဲဘာကြောင့်ဖြစ်စင်တာလဲအဲ့ဒါရေးကြည့်ဆရာစီမှာမြင့်တာတွေအချစ်တွေအများရန်ပြည့်နေတာဘာကြောင့်လဲကျွန်တော်တို့ပြည့်အများရန်ပြည့်နေအောင်အခုချိန်ကြီးစူးစမ်းနေရတော့မှာပဲဟုတ်ကဲ့အဓိကတော့ဘာလဲလို့ပြောမယ်ဆိုလို့ရှိရင်ကိုလုံနေရတဲ့အလုပ်တစ်ခုနဲ့ပြန်ပြီးပြန်ဆောင်ရတော့မှာပဲလူတွေကူညီရတာကြိုက်တယ်လူတွေမျှဝေရတာကြိုက်တယ်မျှဝေရတာကြိုက်တယ်ဖြစ်တယ်ကိုလုံနေရတဲ့အလုပ်တစ်ခုကိုလုံနေရရင်ဘာဖြစ်လဲကြော်ရှင်းမှုတွေရှိတယ်ဟုတ်ပြီနော်ချစ်ချင်းမြတ်တာတွေဘာလို့ဖြစ်တယ်ဆိုလို့ရှိရင်ဘာလဲလူတွေကူညီရတဲ့လူတွေခုနပြောတဲ့ positive ဟုတ်ပြီနော်ဒီလိုမျိုးခုလို interview လို့မျှဝေရတာပဲတရားတခုတရားကိုအကျိုးရှိလို့ရှိရင်ဘယ်လိုခံစားရလဲပီတိအာအမြဲတမ်းမုံမြတ်နေတဲ့လုပ်ငန်းတစ်ခုကိုလုံနေလို့လို့ပဲပြောအောင်ပါလေဟုတ်ကဲ့နော်အဲ့တော့ကိုကိုတိုင်းဒီဘာပဲဆိုတော့ကိုဝါဒနာပါတဲ့ဥစ္စာတခုကိုလည်းရှင်းတန်ရတယ်ပြီးကြလို့ရှိရင်လူတွေကူညီရတာကြိုက်တယ်လူတွေကူညီရလို့ရှိရင်ရတဲ့ခံစားချက်ဒီကောင်းတဲ့ energy တွေကြီးတိုင်းပဲအဲ့တော့ဘာဖြစ်လာလဲဆိုတော့ငြင်းနဲ့ပြုံးလာနိုင်တယ်စတင်ရလို့ရှိရင် stress တွေအကုန်ရော့အားကြောင့်ဘာဟုတ်ကဲ့ဆရာခုလိုမျိုးလူတွေကျွန်တော်တို့နဲ့အတူတူများဝယ်ဖို့အတွက်လာတဲ့အတွက်အရင်ချက်ကိုကျေးဇူးတင်ပါတယ်ဆရာကျေးဇူးပါโอเคအဲ့တော့ကြည့်ရှုပေးတဲ့သူတွေလည်းအားလုံးကျေးဇူးများတင်ပါတယ်အဲ့တော့ဒီထဲကနီလန်းတွေအကုန်လုံးမေးပေးတဲ့ဒါကိုမျိုးမလက်ကိုလည်းအများကြီးကျေးဇူးတင်တယ်အဲ့တော့ဟိုသူစီစဉ်နဲ့သူပေါ့လေနော်ဒီအစီအစဉ်လေးကိုသူအကောင်းဆုံးကောင်းထည့်ပေါ်ပြီးတော့အဲသူဥဆောင်မှုနဲ့နော်သူဒီ idea တွေစထွက်လာလို့ဒီတဲ့ကသူတွေအတွက်အကောင်းဆုံးအကျိုးရှိရဲဆိုတာတွေကိုကျွန်တော်ပြောမိတာဖြစ်ပါတယ်အဲ့ဒါကြောင့်မို့အဲ့တော့အထူးကျေးဇူးတင်ရမှာတော့သူပေါ့နော်အဲ့တော့အလုံးနဲ့ကျေးဇူးမယ်လို့ထင်ပါတယ်အဲ့တော့ like ပြီးတော့ကိုကိုတိုင်းကိုဘွားမှာ action တွေအကောင်းဆုံးယူနိုင်ဖို့အတွက်ပြင်ဆင်ထားပါlive က challenge နဲ့စောင်းနေတယ်။ဒါမျိုးပဲအချိန်ခဏလေးအတွင်းအများကြီးလေ့လာကြတဲ့ဆိုရင်မြို့မင်းလက် podcast ကို follow လုပ်ထားလိုက်ပါ။